တနင့်ပစ္စုံတော်မူသောရှင်တော်မြတ်ဖရာအားဗနာယိုကျိုးလက်ဆောင်မိုး၍ရှီခိုးဥခိုက်ပြီးဖရာသားတော်၏အစစ်ဖြစ်တော်မူသောကျေးဇူးတော်ရှင်အကမှပန္တိတမိုးကုန်းဆရာတော်ဖရာကြီး၏ကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြတ်ထာဝရဟုထိတ်မှထားပြီးဆရာတော်ဖရာကြီးမှပိဋကသုံးပုံကိုမွေနောက်၆ချာအနှစ်သားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းကဘုရားအဘောကြဟောကြားဆုံးမသွားတော်မူတဲ့ဥပနိဗ္ဗာန်တိုင်းဂျေဇုရှင်မဟာကမ္မထာနာစရိယဆရာတော်ဥတ္တမနာဤနေပေညုံပြသင်ပြထားသည့်အတိုင်းဥစဉ်တို့လည်လာထားသလောက်ကြိုးစားထားသလောက်ညာရောက်သလောက်ကိုတက္ကဓမ္မတို့အားဂျေဇုပြုသွားပါမယ်။ငါသည်မှောက်ချတရားမြင်သုံးကောက်ပွားကြပါชาเตยะมีอเฉิงบายดาโลรอดีอเตมโหมีญาอุมาตอรอมีกะอเตมโหมีญาอุมาตยาโอเฉิงชี้ไกสะยายาอ๋อดีกะนี่ตานารอตะกิ2563คุเนก้อสาตะกิ1380คุเนตอดรินละกวยนี่บ่မန္တလေးတိုင်းဒေသကြီးစံကံမြို့နယ်ထမ်းသွင်းပင်ကျေးရွာရိယဝန်တော်မုံကုတ်ဝိပဿနာမဂ္ဂဓမ္မရိပ်သာမဝန်ပုံနေတိုင်းကျင်းပတယ်ပရိစ္ဆာသမုပ္ပတရားနဲ့တစ္ဆာတရားသူယောဂီပေါင်းသူတော်ကောင်းတွေရထားတဲ့ဘဝလေးအမှန်တန်ဖိုးကြီးတယ်ဗျာနော်ဒုံကဘတရား၅ပါးတဲ့မှာမပါဘူးလားဗျာအဲဒုံဘတရား၅ပါးဆိုတော့ကြားဘူးကြပါတယ်နော်ဘုဒ္ဓဘာတော်ဒုံဘောလောကသမိုင်းတဲ့မနုတ္တတဘာဝဒုံဘောဒုံဘန္တရသံပတ္တိပပစီတာဘာဝဒုံဘောတတ္တမဘာဝနာအတိဒုံဘန်တဲ့နော်ဒုံဘ၅ပါးမရှိဘူးလားဗျာအဲအဲ့ဒီဒုံဘ၅ပါးပြည့်စုံမပြည့်စုံဆိုတာဝေဖန်ကြည့်အောင်နော်ဘောလုံးပါတော့ဒုံဘောလောကသမိုင်းတဲ့မြတ်စွာဘုရားပွင့်ထွန်းခြင်းနဲ့ကြုံဆုံဘဝအမှန်မှမခဲရင်ဘူးလားအဲလောကသုံးပါးမြတ်စွာဘုရားတစုပွင့်မှုစွာအမှန်မှမခဲရင်ဘူးလားဗျာခဲရင်တယ်ဘာရောက်ခဲရင်လဲဆိုတော့ပါရမီဖြည့်ရတာကနဲတာမဟုတ်ဗျာနော်လေးတင်ခြင်းနဲ့ကဘာတသိန်းပြညာတိကဖရားဆိုရင်လေးတင်ခြင်းနဲ့ကဘာတသိန်းပါရမီဖြည့်ရနော်တသိန်းချင်းတသိန်းချင်းဆိုတာက300နောက်ကတိနောက်က300အလုံးပေါင်း140ကိုတသိန်းချင်းတဲ့ဗျာနော်ပဲကွန်ပျူတာသွားတွေ့လို့ရအောင်မလဲတင်းနောက်က300အလုံးပေါင်း140ကိုတသိန်းချေအဲ့ဒါတွေ့လို့ရတယ်နော်အသိန်းချေတယ်လေးအသိန်းချင်းနဲ့ကဘာတသိန်းပြည့်ရတယ်ပါရမီရနော်အဲ့တခါတည်းမှလာဆိုတော့မဟုတ်ဘူးဗျာနော်ဘဝမချကဘာမချပြည့်ရတာနော်ပါရမီ7ပါးအပြား30စွန်ရင်5ပါးဖယားတစုပွတ်ထွန်းပေါ်လာဆိုတော့အဲ့ဒီပါရမီနေဖြစ်နိုင်မှာဖြစ်လာတာဗျာနော်အဲ့တော့ဖယားတစုပွတ်မှုဆိုတာကအဲ့ဒီဖယားဖြစ်အောင်ကြိုးစားနိုင်တဲ့ယောက်ျားအာဇာနေတဲ့အမှန်မရှားဘူးလားအေးအဲ့ဒါလောကကြီးဘုရားပွင့်မှာအမှန်တမ်းမှရှားပါတယ်ဂျုံတော့ဂျုံခဲတော့နော်ဘုရားပွင့်မှာလည်းဘုရားပွင့်တဲ့အချိန်နဲ့ဂျုံမို့ကလည်းအမှန်တမ်းမှမခက်ဘူးလားအေးပါရမီဆရာဘအပြား30နော်ပါရမီဆရာဒါနပါရမီသီလပါရမီဥပက္ခပါရမီခင်ဗျားတို့သိပြီလားဗျာပါရမီဆရာဘကိုနောက်ပြီးတော့ဒါနပါရမီဒါနဥပပါရမီဒါနပရမတ္ထပါရမီအဲ့ဒီသုံးခုနဲ့ပြောင်းမြောက်မယ်ဆိုရင်ပါရမီ7ပါးကိုသုံးနဲ့မြောက်မယ်ဆိုရင်အပြား30ဗျာနော်အေးအပြား30လားအဲ့ဒီပါရမီကိုအပြား30ပါရမီ7ပါးအပြား30ကိုဘောအတိုင်းဘောအတိုင်းကျင့်ရတယ်ဘောမချားကဘာမချားတဘောမှလွတ်လို့ရသလားအေးတဘောတည်းတော့နားအောင်မယ်ဆိုပြီးတော့အဲ့လိုနားလို့ရသလားအေးစွန်ကြီး5ပါးတဲ့နော်သာသမိတွေစွန်ရတာပစ္စည်းဥစ္စာတွေစွန်ရတာသာသမိတွေစွန်ရတာမယားတွေစွန်ရတာနော်အေးအသက်ကိုစွန်ရတာချေလက်အင်္ဂါတွေစွန့်ရတာအဲ့ဒါလိုစွန့်ရအဲ့ဒီလိုစွန့်နိုင်မှသာလေဖယားတစုဖွင့်ထွန်းလာတာသဗ္ဗုဒ္ဓဉာဏ်ကိုရလာတာဗျာနော်လွယ်သလားဗျာခင်ဗျားတို့စဉ်းစားကြည့်ပေါ့ဖယားတစုဖြစ်ဖို့ဆိုတာအဲ့ဒါလိုကျင့်နိုင်မှရတယ်ဆိုတော့ကိုယ့်အတွက်ကိုယ်ကျင်းစာကြည့်ပေါ့နော်လွယ်ဖမလားဗျာအေးပ
ဘောတိုင်းဘောတိုင်းရတော်တရားလည်းဆုံးခဲ့တာပဲเนาะသာသီမြေလည်းဆုံးခဲ့တာပဲပစ္စုစာအကုန်ဆုံးခဲ့တာအသူအတွက်လားဆိုတော့ဘုဒ္ဓအတွက်တော့ဗျာသတ္တဝါတွေအတွက်သူအတွက်မဟုတ်ဘူးသတ္တဝါတွေအတွက်เนาะသူအတွက်ဆိုဒီမင်္ဂလာမြတ်စွာဘုရားနဲ့တွေ့တုန်းကသူမေတ္တာရှင်သေးဘောတော့သူကတိဟိပုဂ္ဂိုလ်ကြီးဖြစ်နေပြီဗျာเนาะဘာပုဂ္ဂိုလ်ဖြစ်နေလဲတိဟိပုဂ္ဂိုလ်မေရှုမိုးပြန်တဲ့ပုဂ္ဂိုလ်သူအတွက်ကိုနိဗ္ဗာန်လိုချင်တယ်ဆိုရင်သူအတွက်သူယူလို့မရဘူးလားသူယူလို့ရတာဗောတဘုတ်တခါတာမြတ်စွာဒီပင်္ဂရာမြတ်စွာဘုရားတဘုတ်တခါတာလောဟောလိုက်မယ်ဆိုရင်မဆိုင်ဖို့ဆိုင်နေတဲ့ပုဂ္ဂိုလ်ဖြစ်နေတိဟိပုဂ္ဂိုလ်ဖြစ်နေเนาะအဲ့ဒီအချိန်မှာသူကမေရှုမိုးပြန်တဲ့ပုဂ္ဂိုလ်အဲ့ဒီတော့မှသူကဟောငါ့လိုစွန့်နိုင်တဲ့ပုဂ္ဂိုလ်ကဟာလာတူတူတောင်နိဗ္ဗာန်ယူသွားမယ်ဆိုရင်ဘုရားတဆူတဆူမှာ24အသင်ကြီးကုဋေ60ဘုရားတသိန်းကျွတ်နှောင်းဝင်တာမဟုတ်လားဗျာအဲ့ဒီအရေးတွက်တဲ့နှစ်နာကုန်ကြီးရဲ့ဆိုပြီးတော့လက်တကန်းရောက်လာတဲ့ဟာလာနိုင်မဖို့နိုင်ပါဘူးကဘေးသာချရပြီတော့ပါမင်ဖြစ်လာနော်အဲ့တော့ဗျာဒိတ်ရပြီမှာ၄အသင်ချင်းနဲ့ကဘာတသိန်းဖြစ်တာအဲ့ဒါပညာတိကဖရာဦးဇုံမြတ်စွာဘုရားနော်၄အသင်ချင်းနဲ့ကဘာတသိန်းနောက်ဘုရားသဒ္ဓတိကတရားဖရာဆိုတာကတော့၈အသင်ချင်းနဲ့ကဘာတသိန်းကျင့်မှဖြစ်လာတာနော်နော်ဝိရိယတိကဖရာကတော့16အသင်ချင်းနဲ့ကဘာတသိန်းဦးဇုံဖရာတော့အချိန်တိုဆုံးပေါ့ဗျာနော်ပညာတိကဖရာကိုအဲ့တော့အဲ့တော့ကျင်မှာဘုရားတဆူပွင့်မှုဆိုတော့ဘုရားတဆူပွင့်လာပြီဆိုရင်လည်းအဲ့ဒီဘုရားနဲ့ဂျုံဖို့ကလွယ်သလားဗျာအဲအဲ့ဒါဗုဒ္ဓဘာဘုရုဘာတော့ဒုံဘောလောကသမိုင်းတဲ့နောက်ပြီးတော့လူဖြစ်လူဘဝလည်းရခဲ့တယ်ဘုရားမဟုတ်လားလူဖြစ်လူဘဝရလွယ်လွယ်ဘုရားတော့အယူမမားလိုက်ကြနဲ့ဗျာနော်လူဖြစ်လူဘဝရဖို့ဆိုတာအမတန်မှကုသိုလ်ကံထူးတဲ့ပုံကိုယ်တယ်နော်လူဖြစ်လူဘဝရဖို့ဆိုတာမလွယ်ဘူးနော်ဗျာမပြအားရစင်ပြစ်ချလိုက်ဟာလူပြေအာရစင်ထောင်တာပြီးတော့ဘယ်မှာမအာရစင်ပစ်ချလဲအဖျားရင်ထိဖို့ကလွယ်ပါမလားအဲကံအာရုပစ်ချပုံပြောပါဒီလိုအနှစ်ဖက်အနှစ်ချောင်းကင်မဲ့ဒီလိုထိုးကြည့်ပါအောင်အဖျားရင်ထိဖို့လွယ်ပါမလားအဲအလူပြေလူဘွားရဘွားအဲ့ဒါကလွယ်သေးတယ်ကွာတဲ့လူပြေလူဘွားရဘွားဒီတက်ခင်းသေးတယ်တဲ့ဘလူဟောတာတော့ဗျာအဲမြတ်စွာဘုရားဟောတာဗျာနော်အဲ့ဒါမလုတ်တတ်တာဘာဝဒုံဘောနောက်ဥပမာတစ်ခုကဟာလာဟိုတဘိုးတုံးဆိုတာခင်ဗျားတို့သိပြီလားနော်တဘိုးတုံးဆိုတာအပေါက်ဖောက်တဲ့တဘိုးတုံးကိုတဲ့တောင်သမုတ်တရားနဲ့လွတ်ချလိုက်ဟိုမြောက်သမုတ်တရားဘက်ကလက်ကမ်းတကောင်ရှိတယ်တဲ့အဲ့ဒီလက်ကမ်းကလည်းသူကအနှစ်တရားမှတစ်ခါပေါ်တယ်လေးစုတာနော်အဲ့ဒီတဘိုးတုံးကလည်းမြောက်လိုက်တဲ့တဘိုးတုံးကလည်းတောင်လေတိုင်မြောက်ဘက်မြောက်လေတိုင်တောင်ဘက်အဲ့လိုလွင့်မနေဘူးလားအဲဟိုမြောက်သမုတ်တရားဘက်ကတဘိုးလက်ကမ်းကြီးကလည်းအနှစ်တရားမှတစ်ခါပေါ်တယ်လေးစုတာနော်အဲ့တော့အဲ့ဒီတဘောပေါက်နေအဲ့ဒီလက်ကန်ခေါင်းနဲ့စွ့မိဘုတ်ကလွယ်သလားခက်သလားဗျာခက်တယ်ဗျာနော်အဲအဲ့ဒါကဖြစ်နေသေးတယ်တဲ့လူဖြစ်လူဘွားရဘွားဒီတဲ့ခရင်သေးတယ်ဗျာနော်ဘယ်လိုဟောတာလုံးဗျာအဲအဲ့ဒါယုံနှန်းစကားလို့ခင်ဗျာမမှတ်နဲ့နော်အမှန်လူဖြစ်လူဘွားရဘွားအမှန်ခဲရင်တယ်အဲလူဖြစ်လူဘွားရပြန်တော့လေဒီမြတ်စွာဘုရားနဲ့သာသနာနဲ့ဂျုံဘုတ်ကရောခက်တယ်ဗျာနော်အဲနောက်ပြီးတော့ဒုံလပန်သရသံပတ္တိတဲ့နော်မြတ်စွာဘုရားသာသနာနဲ့ကြုံပြီးထားပါတော့အဲသရတရားပြည့်စုံဘွားလဲအမှန်တမ်းမှခရင်သေးတယ်တဲ့ဗျာနော်ဒုံလပန်သရသံပတ္တိအခုဗုဒ္ဓဘာသာလူမျိုးဆိုနေပေမဲ့ဒီသရတရားပြည့်စုံဘွားလွယ်သလားခက်သလားဗျာခက်တယ်ဘုရားတရားသံဃာယတနာ၃ပေါက်၉ခွက်ရှိကြတဲ့ယတနာ၃ပေါက်၉ခွက်ရှိကြတဲ့သရတရားကရှိဖို့ကလဲခက်ပြန်တယ်တဲ့ဗျာနော်အဲခမရုစဉ်းစားကြည့်ပေါ့လွယ်သလားခက်သလားဆိုတော့ခမရုအခုအသက်ကြီးတယ်မှာတောင်ရကတည်းကရပြီးတော့လာကြတာလေငငယ်တော့ကဒီရတယ်မချဘူးလားချဘူးပါတယ်သူကတရားရှိတယ်အဲ့ဒီချိန်တော့ကအဲအချိန်လည်းမတန်သေးလို့ပေါ့ဗျာအသက်ကလည်းငယ်သေးတယ်ဆိုတော့ကာမဂုဏ်ထုံးမှမျောနေကြတာမဟုတ်လားဗျာအခုအသက်ရွယ်လည်းကြီးလာတော့တရားဓမ္မတရားကနာချရလို့ဟောတရားတရားလည်းပေါက်လာလို့အခုလာရောက်လာကြတာလေအဲ့တော့အဲ့ဒီတရားတရားရှိဖို့ကလည်းခဲရင်တယ်တဲ့နော်ဘုရားဟောတာနော်နောက်ပြီးတော့ဘာပါစီတာဘာဝဒုံလဘောဗျာနော်ရှင်ဟန်အဖြစ်ရဖို့ကလည်းခဲရင်တယ်နော်ဘလောက်ခဲရင်လဲဆိုတော့လေးအတင်ချင်းနဲ့ကဘာတသိန်းတဲ့မှာဦးစင်းတို့ဘတ်ဖျားကယဟန်ဘယ်နှချိန်ဖြစ်ခဲ့တယ်လဲဆိုတော့လေးအတင်ချင်းနဲ့ကဘာတသိန်းဘလောက်ကြာခဲ့တယ်လဲနော်ကဘာပတ်လို့လေးအတင်ချင်းနဲ့ကဘာတသိန်းမှာဖျားဘယ်နှချိန်ဖြစ်ခဲ့တယ်လဲဆိုတော့ယဟန်ဘယ်နှချိန်ဖြစ်ခဲ့တယ်လဲဆိုတော့၉ချိန်ပဲဗျာနော်ဘယ်နှချိန်ရခဲ့တယ်လဲဒါလောက်ရှည်လျားထွေပြတဲ့သံတရားကြီးအရှိအချမ်းမှာယဟန်ဘုရား၉ချိန်ပဲရခဲ့ဘူးတယ်နော်အဲအဲ့ဒါစဉ်းစားကြည့်စမ်းအဲရှင်ယံအဖြစ်လည်းရဖို့ခရင်တယ်အဲ့ဒါပပစိတာဘာဝဒုံဘောပပစိတာဘာဝဒုံဘောဆိုတာအခုခမရတို့လည်းပါဝင်တယ်အကျုံးဝင်တယ်နော်
ဘာဖြစ်လဲသင်တယ်လည်းအကျို့လို့အထုတ်ခြင်းနဲ့တရားတရားကိုဆိုတာပါပဲเนาะအဲသင်တယ်တဲ့နဲ့အလွကျို့အထုတ်ခြင်းနဲ့တရားတရားကိုပပစိတာဒုံတပါလို့ထည့်လို့ရတယ်အကျုံးဝင်တယ်เนาะနောက်ပြီးတော့သတ္တမပါဝနာအတိဒုံတပံတဲ့เนาะသတ္တမသောင်းနဲ့အတိပါလာတယ်သူကရเนาะအတိကြတော့လွန်စွာလွန်စွာခဲရင်တယ်ဗျာเนาะအဲခုနကသူကတရားရိုးရိုးနဲ့သူကပို့ပြီးကဲတာပေါ့လွန်စွာလွန်စွာကြုံခဲတယ်တဲ့သတ္တမသာဝနာအတိဒုံဒမံသစ္စာတရားနာကြဖို့ဟာအမတန်ခဲရင်တယ်တဲ့เนาะခင်ဗျားတို့အခုနည်းနည်းသစ္စာတရားတွေနာနေရတာခင်ဗျားတို့ဖုံးကံတရားအကုန်လုံးမပြည့်စုံဘူးလားဗျာပြည့်စုံတယ်ဗျာသစ္စာတရားဆိုတာလူတိုင်းနာနိုင်သလားမနာနိုင်ဘူးဗျာเนาะလူတိုင်းမနာနိုင်ဘူးဒါမှမဟုတ်ခင်ဗျားတို့ဖုံးရှင်ကံရှင်ပါရမီရှင်တွေခဏခဏဦးစင်းတို့ပြောတာเนาะကဘာတရားကဘာတထောင်ပါရမီဖြစ်ပြီးသားပုံကိုယ်တွေမို့လို့ဒီသစ္စာတရားနာနိုင်တာဗျာเนาะဟိုဗုဒ္ဓဘာသာဥရာတတော်မနေဘူးလားအဲ့ဒီနဲတဲ့အထက်မှာခင်ဗျားတို့ကဟာလာဒီသစ္စာတရားမှာရွေးပြီးတော့ကြိုက်တယ်ဆိုတော့ခင်ဗျားတို့ပါမီပြည့်စုံတဲ့ပုံကိုယ်တည်းပဲအဲ့ဒုံဘတရား၅ပါးထဲမှာဘယ်ဟာချုပ်ရင်းတာရှိသလဲဗျမရှိတော့ဘူးဗျအဲ့ဒီဘုရားမှာဝိရိယကိုမောင်းတင်ပြီးတော့ဘာလုပ်ရမလဲအဲဝိရိယကိုမောင်းတင်မှအားထုတ်မယ်ဆိုတော့ဒါဒီဘုရားကနောက်ဆုံးခံတာပဲလို့ပြောလို့မရဘူးလားရတယ်ဗျနော်ဒါဝိရိယတော့အသုံးမချရတော့မရဘူးပေါ့ဗျနော်ဝိရိယတော့အသုံးချမှာပဲဘာဖြစ်လဲဆိုတော့ခင်ဗျားတို့ကျတော့လေရပုံကိုယ်တည်းပါပုဂ္ဂိုလ်တွေဗျာအဲနေရပုဂ္ဂိုလ်တွေနေရပုဂ္ဂိုလ်ဆိုတာသစ္စာတရားလဲနာရမယ်နာပြီးတဲ့အတိုင်းလဲကျင့်ရမှာเนาะအယုတ်ကြည်အယခံကျင့်နိုင်ရမှာเนาะဒီဘဝမရဘူးဆိုတော့ဒီဘဝရထိုက်တဲ့ပုဂ္ဂိုလ်တွေပဲဒါဝိတ္တရရော့သွားမှာဆိုဒီဘဝကလည်းမရနိုင်ဘူးဗျာเนาะအဲအဲ့လိုနေရပုဂ္ဂိုလ်တွေမို့လို့ဖယားလက်ထက်ကပုဂ္ဂိုလ်ကသုံးမျိုးမရှိဘူးလားအဲဖယားလက်ထက်ကသုံးမျိုးရှိတယ်လေဥက္ကဋ္ဌိပုဂ္ဂိုလ်ကတစ်မျိုးဝိပ္ပစိတ္တိပုဂ္ဂိုလ်ကတစ်မျိုးနေရပုဂ္ဂိုလ်ကတမျိုးဗရမပဒပရမပုဂ္ဂိုလ်ကတော့သူကจุတန်းမွေနိုင်တဲ့ပုဂ္ဂိုလ်ဗျာเนาะအဲ့ဒီပုဂ္ဂိုလ်ကတော့ဒါจุတန်းမွေနိုင်ဘူးသူကတော့ဒီဘဝမှာသူ့ဘဝမှာဒီပုဂ္ဂိုလ်ကစူးစမ်းမယ်ဆိုရင်ဒုတိယဘဝမှာဝင်နိုင်တယ်เนาะအခုဒီမှာဒီပုဂ္ဂိုလ်နှစ်ယောက်ကတော့အခုခေတ်မှာမရှိတော့ဘူးဗျာเนาะအခုခေတ်မှာမရှိတော့မြတ်စွာဘုရားသာသနာတထောင်အတွင်းမှာရှိတဲ့ပုဂ္ဂိုလ်တွေเนาะဥက္ကဋ္ဌိပုဂ္ဂိုလ်နဲ့ဝိပ္ပစိတ္တိပုဗ္ဗိုလ်ဒီပုဂ္ဂိုလ်တွေကညာထက်တဲ့ပုဂ္ဂိုလ်တွေဟောဗျာเนาะတဘုဒ္ဓကာရဘုရားတရားကိုနာရင်းနဲ့သောတာပတ္တိမေသောတာပတ္တိဖို့ဆိုင်တော့ပုဂ္ဂိုလ်တွေရှင်သာရိပုတ္တရာပုဂ္ဂိုလ်မျိုးပေါ့ဗျာနော်ရှင်အနာရောပုဂ္ဂိုလ်မျိုးတွေအခုခေတ်မှာတော့မရှိတော့ဘူးနော်ဒီဝိပ္ပစိတ္တိပုဂ္ဂိုလ်ကြတော့သူတို့ဒေသနာအဆုံးနာလဲမယ်ဆိုရင်နာကတရားနဲ့ညာခန္ဓာလဲမယ်သူတို့ရတဲ့ပုဂ္ဂိုလ်ပဲအဲ့ဒီပုဂ္ဂိုလ်နှစ်ပါးတော့အခုမရှိတော့ဘူးဗျာနော်အခုရှိတာဘာလို့လဲဆိုတော့နေရပုဂ္ဂိုလ်တွေဗျာခင်ဗျားတို့ကြုတ်လို့တော့ဗျာနော်နေရပုဂ္ဂိုလ်တွေဆိုတော့ခွန်ရနဲ့ရတဲ့နေရာပုံကို၃မျိုးရှိတယ်နော်ခွန်နလနဲ့ရတဲ့နေရာပုံကို9နဲ့ရတဲ့နေရာပုံကိုအဲ့လို၃မျိုးရှိတယ်နော်အဲ့ဒါဝိရိယကိုမောင်းတယ်မအသေးချအထုတ်လို့ပုံကိုပြောတာနော်ဝိရိယရော့သွားမယ်ဆိုရင်ခွန်နဲ့ရထိုက်တဲ့နေရာပုံကိုကလည်းခွန်နလဖြစ်သွားမယ်နော်အဲ့ဒီပုံကဝိရိယပိုရော့သွားမယ်ဆိုရင်ခွန်နလရထိုက်တယ်ဆိုပေမဲ့ခွန်နဲ့ဖြစ်သွားမယ်အဲအဲ့ဒီကဘီဝိရပိုရော့သွားမယ်ဒီဘဝမှာလွတ်သွားနိုင်တယ်သူကနော်အဲ့တော့ခမလို့ကျွတ်တာနေရပုံကိုသတိထားမယ်နော်အဲကိုလောက်တဲ့အလုပ်ကိုကစောစောမြဲမြဲနော်ထမင်းစားသလိုပေါ့ဗျာခမလို့ထမင်းတနည်းပဲနဲ့ထစားတော့သုံးတပေါ့နော်သုံးတကိုပုံမှန်စားပေါ့ထမင်းစားသလိုနော်ထမင်းတော့စားတယ်ဒီကိုကကျွတ်တန်းဝင်တဲ့အလုပ်ကြတော့မလုပ်ဘူးဆိုရင်တော့ကိုညံ့ရမကြောက်လားဗျာအဲထမင်းစားသလိုပဲလောက်ရမှာပေါ့နော်တနည်းကိုနှစ်ထနှစ်စားသလိုနှစ်ထပေါ့ဗျာပုံမှန်လုပ်ပေါ့နန်းနဲ့အဲ့ရဝင်တစ်ကြိမ်နန်းနဲ့အဲ့ရထတစ်ကြိမ်အဲ့လိုစူးစမ်းဖို့မကောင်းလားအဲ့လိုစူးစမ်းမယ်ဆိုရင်မရမရှိပါဘူးတဲ့မြတ်စွာဘုရားကနော်အဲအဲ့တော့ဒီပုဂ္ဂိုလ်သောင်းရောက်တယ်မှာကိုကနောက်ဆုံးပုဂ္ဂိုလ်နော်ဝိဒ္ဓယကိုမောင်းတင်ပြီးပါလောက်ရမလားဗျာအစူးစမ်းမှာနော်အဲမြတ်စွာဘုရားကလည်းသူအဟောခြင်းဆုံးတရားကိုပြောခွာဆိုရင်သစ္စာတရားပဲဗျာနော်ဘာတရားဟောခြင်းတုံးလဲအဲသစ္စာတရားကလွဲပြီးတော့จุတန်းဝင်တဲ့တရားမှမရှိပဲဘူးဗျာနော်သစ္စာတရားကจุတန်းဝင်တဲ့တရားဖြစ်တယ်ဒီမြဒါနတရားသီလတရားသမထတရားကတော့သာသနာပမှာလည်းရှိတယ်လေသာသနာတွင်းမှာလည်းစီးပင်တယ်လေအဝိပဿနာတရားကြတော့သာသနာတွင်းမှာတည်တံ့ပေါ်တဲ့တရားပဲเนาะဝိပဿနာတရားကြတော့အဲဒါဝိပဿနာကြမက္ကင၅ပါးဆိုတာဝိပဿနာခမရကျွတ်လို့အာထုံမက္ကင၅ပါးဒါဝိပဿနာတရားပဲเนาะဒီတရားကသာသနာပမှာလေတန်မှမချနိုင်တဲ့တရားလေတန်မှချနိုင်ပါမလားဗျာအဲသာသနာတွင်းမှာတိတ္တံပေါ်တဲ့တရားသာသနာပတ်မှာ၄သိန်းမှမချနိုင်တဲ့တရားအဲခမတ်တို့လာကြုံနေပြီပဲเนา
Nah, so apa yang leh hujung tu dia pihok pasu di dia apa? Eh, dana dia, tila dia, tamatnya dia garo. Tanah pama sida dia, tanah ramalah sigara. Tuhdo di dia dijaro, kilan song yau bamla. Ah, mayau di aduan, nah so apa damu? Damasa jama horara sida le. Tapi yang pihdana, damasa jah dia horaba mula dia. Eh, damasa jah dia tu ada, damasa jah dia double long di. Tersa dia juga dia, no. Eh, masa apa? Pihak pihak China, pihak pihak mana bade yang hodur apa? Dalam sejarah hodur apa? Eh, masa apa? Tanya hodur itu mana? Eh, luaraga korinya, korinya mati dapat apa? Tora mati deh, no? Eh, luaraga luaraga korinya dapat apa? Tora mati deh, no? Eh, nadega asenci, no? Nadega sasi gede, biama naga asenci, biama ga sasi gede, cuma orang doa lah, no? Eh, ada masa apa? Kami ada tiga time, no. Nasanya kau ni mah tahu tak de? Tukar sini ada cawan hijau de. Tukar sini ada cawan hijau mero. Hijau masuk bro, piang bro. Mesti mah beri bala langsir piang jenis leka jaro. Piang mah pilih la. Eh, piang bila demasanya sahora balik. Demasanya sahora. Apa yang saya buat ngau tahu mahola. Eh, dua membekui anda bapa si dengan nanti kita apa? Kadem membekui yosanya. Kami itu kami tu kerja New Yorko. Hino, Gambo, Porusaniko, Anariyo, Anadatlan Hito. That's why I'm so hard to have it, no? And now we know, I read the Bible, yeah? Now, yours are at a kilometer, New York or Doko. Anariyo, Anadatlan Hito. That's why I didn't buy hard, no? At a bar, I did wear a bar, so the chitla rode. That I change up, no? The I change up the Bible, my change on it, no? But I love ya. Ajaran yang nampak macam jangan, eh, ajaran yang nampak banyak ajaran yang kau dengar. Hino, ajaran yang no, gambo, yadu yadari ajaran le, no, produsenin ko, produsenin ajaran le, no, anari yo, hari yang macam ni mula, anak datang hidu, pakai cuti yang macam ni mula, benda sehol lepas ni, ngaji no, eh, kamu kau lepas ada, kamu kau pelawa, kamu tu kerja New York lansir sura, balansir le. Kamu kau lazat le, langsing le, no? Kamu ada lazat la, malas apa ni jadul la? Lazat le pukul le, beli, no? Eh, lazat la, kamu luda pelak tu, kamu bongdari juga, no? Kamu bongdari cajol le, bahajai dulu. Kamu kau, kamu bongdari cajol le, kamu kau, kamu kau lazat le pukul le juga. Melom kamu kau, na kamu kau, na kong kamu kau, hala, leha kamu kau, ku kamu kau, mana kamu kau, malaysia jauh la. Eh, kamu ngapa malaysia jauh la? Eh, kamu ngawal lagi sahaja luji bela, bukan pada lagi sahaja be, tercah pada je, bosora bo, tercah pada je, no. Ada kamu kau nak kau kau paman soin je, hino, gambo, polusinin ko, anari yo, anak datang hido, ke acu, acu so banyak cah de, hino de, yoga ni acin de, esok biar mula, acin yoga acin ni lah, ya. Eh, kamu kau lagi sahaja alat di, ajaran juga lah, ajaran mana? Ajaran yaudah, hino, gambar deh. Ariya deh macam buat, atau dengan ariya deh macam buat deh, hala. Dah jauh jauh hari ajaran deh, no. Produsenin ko, nampu ariya atau dengan ariya deh macam buat, produsen ajaran deh, no. Nampu anak ariyo, ariya macam ni deh ajaran deh. Anak datang hido, bahagian ciri semua macam ni buat deh. Nasib aku kurang hodan, no. Eh, ada usaha macam macam senarai juga. Loka, loka luar dia, kamu dah macam mian ni jalan mula. Eh, dah mula luar tinggi luar, luar macam pihup pihah hodan tu. Dah long dah lah dia. Eh, senarai macam kamu dah macam mian ni dale, hala. Ajar ni jalan lor, kamu macam lepas ni jalan apa, hala. Asam mian tu juga payung, asam mian tu tak dayung, asam mian tu kan dayung, tu dia, hodan payung sa. Saja, rasa yang ada tenet-tenet aje mungkin, ada kamu guna aje mungkin lah, ya. Eh, kemarin mana mula ni, mula uti, hala. Apa yang tuasan lah, bah, bah tu tuasan jaro. Kamu guna tu apa, melom kamu guna hala. Eh, melom kamu konsep, no? Mula ni, mula, hala. Eh, ada kamu guna melom konsep lah, mula, ya. Eh, asal mula tu apa yang ni, aje mungkin lah, mula. No, asal mula tu. Tadayo, kemana eh mahal atau ni muzon tahu TV dua matau la, eh tercengkut bala matau la, eh kemana ni mianu kamu, kan sabu
ရုပ်ရှင်ခွေတပါမထားဘူးလားအဲအဲ့ဒါကာမဂုဏ်တွေပဲဗျာနော်ဖယားကလိုက်စားခိုင်းတယ်လားမလိုက်စားခိုင်းတယ်လားအဲအဲ့ဒီကာမဂုဏ်လိုက်စားမယ်ဆိုရင်တဲ့ဟီနောတဲ့ယုံညံ့သောအကျင့်တဲ့နော်ဘုရုဂံဘောတဲ့ရွာသူတွေအကျင့်နော်ပௌတုစနင်ကောဘုရုစင်တဲ့အကျင့်အနာရိယောအရိယာမဖြစ်နိုင်ဘူးတဲ့အနတ္တသဟိတောမြတ်စွာဘုရားမဟောလားဗျာအဲအဲ့တော့လောကလူသားတွေဟာမြတ်စွာဘုရားအဆုံးအမကိုလိုက်နာတဲ့ပုဂ္ဂိုလ်ဗုဒ္ဓဘာသာလူမျိုးဖြစ်ပါရဲ့သားနဲ့မြတ်စွာဘုရားအဆုံးအမနဲ့ဆန့်ကျင်ဘက်မလွတ်နိုင်ကြဘူးလားအဲအဲ့ဒါကြောင့်မို့နိဗ္ဗာန်မရတာပဲဗျာနော်မြတ်စွာဘုရားအဆုံးအမကိုလိုက်မယ်ဆိုရင်မြတ်စွာဘုရားရောက်တဲ့နေရာမရောက်နိုင်ဘူးလားဗျာရောက်နိုင်တယ်အဲအဲ့ဒါမို့ဒီမှာမျက်လုံးကကာမဂုဏ်ကလည်းမျက်လုံးကာမဂုဏ်ကိုလိုက်စားမယ်ဆိုရင်အရိယာမဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့လဲဒီကာမဂုဏ်ကိုလိုက်စားတာလဲအောက်တန်းစားတဲ့လိုက်စားတာပဲနော်ခွေးတွေလည်းမလိုက်စားဘူးလားဝတ်တယ်နွားတွေကျွဲတယ်လည်းမလိုက်စားဘူးလားလိုက်စားတာပဲဗျာနော်အဲအောက်တန်းစားတွေလုတ်တဲ့အလုံးတဲ့ချစ်သားရှိတဲ့မျိုးတို့ဒီအကျင့်ရုံနှစ်ပါးကိုမလိုက်စားရနဲ့တဲ့နော်ဘာဖြစ်လို့ဆိုတော့ဒီအကျင့်လိုက်စားမယ်ဆိုရင်အရိယာမဖြစ်နိုင်ဘူးနော်အကျင့်ရုပ်ပဲတဲ့နောက်ပြီးတော့ပုရုษင်နဲ့ကျင့်တာတဲ့နောက်ပုရုษင်နဲ့ပဲလိုက်စားတာတဲ့ရွာသူရွာသားတွေပဲကျင့်တာတဲ့နော်အရိယာတွေမကျင့်တဲ့အကျင့်ဗျာနော်ခင်ဗျားတို့ဦးပြန်ဆက်လှကြည့်ပေါ့ကမ္မရအိမ်မှာကျန်တဲ့ဟင်းညာထမင်းညာသွန်ပြေးတဲ့အခါကျဘလူကစားတယ်ကမ္မရအိမ်မှာဟင်းညာထမင်းညာနဲ့တခါလေသိုးသွားတာမရှိဘူးလားသွန်ပြေးလိုက်တော့ဘလူစားတယ်ခွေးတွေဝဲတွေစားတာနော်ဒီမှာအရိယာတွေစွန့်ပြေးတဲ့ကာမဂုဏ်တွေကြတော့ဘလူစားတယ်ပုရုษရှင်တွေလူတွေစားတာနော်ပုရုษရှင်တွေမစားဘူးလားအေးအဲ့တော့အရိယာတွေစွန့်ပြေးတဲ့ကာမဂုဏ်ကြတော့ပုရုษရှင်တွေနိမ့်နိမ့်ချက်ချက်တွေကိုမခံစားဘူးလားအေးအဲ့ဒါအရိယာဒါမို့အဲ့ဒီကာမဂုဏ်တွေကိုတဲ့ရုပ်သောအကျင့်တဲ့နော်ရောသူရာထတဲ့အကျင့်တဲ့ပုထုဇဉ်တဲ့အကျင့်တဲ့အရိယာမဖြစ်နိုင်ဘူးတဲ့နော်နောက်ပြီးတော့ဘာမှအကျိုးမရှိဘူးတဲ့နော်အပယ်တွေသက်ဆင်းမှုကြီးပဲရှိတော့တာလေအဲအဲ့လိုဒါခင်ဗျားတို့ကြောက်တော့ဖယားမှမဟောဘူးဆိုရင်ဒီကာမဂုဏ်လိုက်စားတဲ့အလုပ်ကိုခင်ဗျားတို့အဆိုးထင်မှထင်မှာဗျာနော်အဲမြတ်စွာဘုရားအခုဟောပြလိုက်တဲ့အခါကျတော့ခင်ဗျားတို့ညင်းနိုင်လေလားเออพ้องจุละดีไทม์เว้ยเลยขะมะรุโลเว้ยบ่เนาะโหโหตรงอ่ะแหละดีโลเว้ยหนีแก่ดาเว้ยเลยพะยาอสงมากกูไม่ติกินนะว่ารอดีโลเว้ยหนีแก่ดาเว้ยกูอ่ะกูอะกาวทินดาเว้ยกูมีตาซูเนี่ยกูฮัลล่ะพี่โหบ้าๆน่ะฮัลล่ะโฮเทลเนี่ยแตกซ้าโลซ้าฮัลล่ะป่วยจิอ่ะน่ะกามกูอลุฤกามกูอลุฤอโซโลทินดาล่ะซื่อรอไม่ทินมูเปียเนาะทินแก่ดาล่ะไม่ทินมูอะไรบ่อู้พะยาฮ้อมาพะยาก็บ้าจอกติโลฮ้อวะติเลยซื่อตัดตัวดิဟလာအပယ်လေးပုံမှာကြာသွားမှာဆိုလို့နောက်ဖယားကိုယ်တိုင်ကောဒီကံကိုခံစားသလားအေးတောထက်တောထက်သွားတာလေကံကိုခံစားနေအရိယာဖြစ်ပါမလားဖြစ်ပါဘူးအေးအနာရီရောဒါဖယားဟောတာအရိယာမဖြစ်နိုင်ဘူးသူကိုယ်တိုင်သတ်ပညာညာနဲ့ဟောတာကိုသူက26နှစ်မှာအိမ်အောင်ပြုတ်တယ်နော်26နှစ်မှာရတော်ရယာနဲ့ထိမမင်္ဂလာမဆောင်ဘူးလားအေး73နှစ်တည်းနဲ့ထင်းနှဲစီစဉ်မခံစားဘူးလားမောင်မောင်4000เนาะကံမမခံစားဘူးလားခံစားတယ်အဲ့ဒီကံမခံစားမယ်ဆိုရင်အနာရီရောအရိယာမဖြစ်နိုင်ဘူးအနတ္တသန္ဟိတောအကျိုးမရှိဘူးဖះကသိလို့တောထွက်သွားတာလေဖះကသိလို့တောမထွက်ဘူးလားခင်ဗျားတို့ကဘာလို့တောမထွက်နိုင်သေးလဲမသိလေလို့ပေါ့ဗျာเนาะငါဆိုဗျာတောထွက်သွားပြီเนาะကျင့်တဲ့အခါကျမှဟာလာကျင့်တဲ့အခါကျအရိယာဖြစ်မသွားဘူးလားအေးတောမထွက်ပဲနဲ့ငါဆိုဗျာဒါပါရမီပြည့်စုံနေပြီတော့မြတ်စွာဘုရားကတော့မထွက်ဘဲနဲ့ကာမုံတော့မှာပဲမျောနေအောင်မယ်ဆိုရင်ဘုရားဖြစ်ပါမလားမဖြစ်ဘူးအဲ့ဒါကြောင့်မို့ဂံဘောဟီနောဂံဘောပௌတုစနေကောအနာရိယောအနတ္တသန္ဟိတောအဲ့ဒါကြောင့်မို့ဒီအကျင့်ကိုမကျင့်ကြနဲ့မြတ်စွာဘုရားကသူကကိုယ်တိုင်သိပြီးတော့တားမြစ်ထားတာလေမတားမြစ်ဘူးလားဗျာအဲအဲ့တော့ဘုရားကမကြိုက်တဲ့အာကိုမလုံနဲ့ပေါ့ဗျာနော်အဲခင်ဗျားတို့ကတော့မလုံတော့ဘူးလေအခုကတော့ခင်ဗျားတို့ကဒါဖះရဲ့တပည့်သားမြင့်နေဖြစ်သွားပြီလေ။ကျန်တဲ့ဗုဒ္ဓဘာသာတွေကတော့ဒါဒီတိုင်းပြောမှာသူတို့ပြောတာပေါ့ဗျာဒါတော့နော်။ဒါမြတ်စွာဘုရားဟောတာသူတို့ပြောတာပဲ။ခင်ဗျားတို့ကခင်ဗျားတို့တော့မပါတော့ဘူးပေါ့ဗျာ။ခင်ဗျားတို့ကဒီမှာဟာလာကျွတ်တန့်ဝင်တဲ့လမ်းစဉ်ဖះအဆုံးမကိုလိုက်နေတဲ့ပုံကိုဖြစ်နေပြီ။အမတော့အဲ့ဒီပုံကိုကြာသူတို့ဒီတရားကိုနာတို့နာနိုင်ခြင်းမနာနိုင်ပါနော်။ဘာလို့သူတို့ပြောမှာပေါ့။သင်များတဲ့ဒီလိုနေတာပဲလေ။အဲသင်များတို့ဒီလိုနေသင်များလို့ဖြစ်မှာပေါ့။ဒါကိုဆရာတော်ဘုရားဟောဆရာတော်ဟောတာဗောလူချင်းတူတူသူချင်းမျက်မျက်လူချင်းတူမှာဆိုလို့တရားကိုဖိတ်ဟောနေတာတစ္ဆာတရားကိုဖိတ်ဟောနေတာเนาะဘာနဲ့တူမှာဆိုလို့လဲအဲလူချင်းတူမှာဆိုလို့တဲ့
လူကြီးတူရင်အပယ်သွားဘော်ဒါများမှာပေါ့တဲ့ဘာဖြစ်လို့လူတစ်သိန်းသေးလို့လူတယောက်မဖြစ်ဘူးတဲ့အဲ့ဒီကာမဂုဏ်လိုက်စားလူရင်းတူတူသွင်းများများအဲ့လိုလိုက်စားမှဆိုရင်ဟာလားအရိယာဖြစ်နိုင်ပါမလားအဲလူရင်းတူမှာဆိုလို့သစ္စာတရားဖိတ်ဟောနေတယ်နော်အရိယာမဖြစ်မှဆိုလို့လည်းသစ္စာတရားဖိတ်ဟောနေတာဗျာဒီနှစ်ချက်ပဲနော်အဲတရားဟောဆိုတာဒီနှစ်ချက်ပဲနော်လူရင်းတူတူသွင်းများများဒီမှာတဲ့ကာမဂုဏ်လိုက်စားနေတာကိုယ်ကာမဂုဏ်လိုက်စားမှဆိုကိုအရိယာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဗျာနော်အဲ့မှာလူဖြစ်လာတာဘုရားသာသနာကြုံမှုဆိုတာကအရိယာဖြစ်ဖို့အမှန်မကောင်းဘူးလားဗျာအဲကြုံတော့ကြုံခဲလေကဘာအတ္တရှင်အနန္တမပြောပါနဲ့နော်ကဘာဘဝအတ္တရှင်အနန္တမပြောပါနဲ့ကဘာအတ္တရှင်အနန္တတော့မှဒီဖယတာတာနဲ့ကြုံပြီးတော့လူဖြစ်လူဘဝရဘဝအမှန်မှခဲရင်တယ်နော်ဒါမျက်စောပြားဟောတာဗောကဘာပေါလုံးမိုးမောင်ကြတဲ့အထဲမှာကွာတဲ့ငါတို့ဖယပွန့်ထွန်းလာလို့ဆိုတာရှက်စီလေးလက်တော်ပဲအချိန်ကြတယ်တဲ့ခင်ဗျားတို့ဘယ်အချိန်လာကြုံနေသလဲအဲအဲ့ဒါကြောင့်မို့ကာမုံတော့မှပဲအချိန်ကုန်နေမှာဆိုရင်ဖန်နဲ့ကြောင်အကျိုးနှပ်ပါမလားဗျာလူဖြစ်အကျိုးနှပ်ပါမလားအဲ့ဒါကြောင့်ဂံဘောတဲ့ဒီအကျင့်ရောက်ကိုမကျင့်နဲ့ဟီနောအကျင့်ရောက်ကိုမကျင့်နဲ့ဂံဘောဒါရွာသူရွာသားလေးအကျင့်ဟာလားအနာရိယောအရိယာမဖြစ်နိုင်ဘူးအနတ္တသံဟိတောနော်အဲ့တော့ဘာအကျိုးကျေးဇူးမှမရှိဘူးဘယ်သူကဟောတာလဲဗျာအေးဖယောဟောတာခမ်းမလို့ကျုပ်တော်ဒါနာကားမလားမနာကားမလားနာကားမှာဗျာနော်အဲ့တော့ဒီမှာမျက်လုံးနဲ့အစင်းနဲ့ဒီမှာဖတ်တာကဆက်သွဲပြတော့ဗာစိတ်ပေါ်မယ်ဗျာမြင်စိတ်ပေါ်မယ်ဗျာနော်မျက်လုံးနဲ့အစင်းနဲ့တော့ဗာစိတ်ပေါ်မယ်မြင်စိတ်ပေါ်မယ်စက္ခုံစာပရိစ္ဆာရူပစာဥပ္ပစရိစက္ခုဝိညာဏမြင်လို့ကောင်းတယ်ဆိုတော့ဒုက္ခဝေဒနာမလာဘူးလားဗျာအဲပရိစ္ဆာသမုပ္ပါအစစပြီနော်မျက်လုံးနဲ့အစင်းနဲ့တိုက်တော့မြင်စိတ်ပေါ်တယ်မျက်လုံးနဲ့အစင်းနဲ့တိုက်တယ်ဆိုတာဖတ်တာဆက်သွဲပြတာနော်ဒီမှာမြင်စိတ်ပေါ်တယ်မြင်လို့ကောင်းတယ်ဆိုတော့ဒုက္ခဝေဒနာအဲဒုက္ခဝေဒနာဆိုတော့ဒါဘယ်အကွက်တက်ကလဲနေ့အကွက်တက်မှာမရှိသေးတယ်နော်ဘယ်အကွက်တက်မှာလဲအဲဒုက္ခဝေဒနာဆိုတော့ဒုက္ခဝေဒနာပစ္စယတဏလာတော့မှာဗျာနော်မလာဘူးလားအဲနေ့ကနေဘယ်ရောက်သွားပြီလဲသုံးရောက်သွားပြီဝေဒနာပစ္စယတဏတဏပစ္စယဥပါဒနာလာပြီဗျာနော်ဥပါဒနာပစ္စယကာမဘဝကံမြောက်သွားပြီဗျာနော်ကံမမြောက်ဘူးလားအဲနေ့တိုင်းနေ့တိုင်းခင်ဗျားတို့မျက်လုံးဖွင့်တဲ့အခါကျတော့ဒါမျက်လုံးဒါအစင်အာချောလိုက်လှလိုက်တာဆိုတော့ဘာဝေဒနာလဲဒုက္ခဝေဒနာပစ္စယဒါမျက်မြင်စိတ်ပေါ်တော့ဒါဒုက္ခဝေဒနာဒုက္ခဝေဒနာပစ္စယတဏတဏတဏပြီးတော့ဥပါဒမလာဘူးလားဥပါဒာမရရအောင်အားထုတ်တော့မယ်ကံမြောက်သွားပြီဗျာနော်အဲ့နှစ်ကနေပုံကူသွားပြီဗျာနော်နှစ်ကနေပဲကူသွားပြီလဲခင်ဗျားတို့နှစ်တိုင်းနှစ်တိုင်းအဲ့နှစ်ကနေသုံးကူတာကြီးပဲလေနော်နှစ်ကနေသုံးမကူပဲဆိုနှစ်မှာပဲနှစ်မှာပဲအဆုံးသတ်နိုင်မယ်ဆိုရင်ခင်ဗျားတို့ကျတော့နိဗ္ဗာန်ရောက်ကုန်ပြီဟုတ်အဆုံးမသတ်နိုင်ရတာတဏ္ဍပစ္စယဝေဒနာပစ္စယတဏ္ဍပစ္စယဥပါဒနာပစ္စယအဘသစ္စာဖြစ်နေတယ်အဲကမ္မဘောဆိုကမ္မမြတ်ဘူးလားအဲကမ္မဘောဖြစ်เสียဇာတိဇာတိရတော့ဇရာမရဏမလာဘူးလားဗျာအဲဇရာမရဏကြောင့်သေခါနေကြတော့ဒုက္ခပရိဝဒုက္ခဒေါမနလဥပါယသလည်းမလာဘူးလားအဘတရားတွေလုံးအာသောတရားတွေဘတရားတွေလုံးအာသောတရားအာသောသမှုတရားအဝိဇ္ဇာသမှုတရားအဝိဇ္ဇာပြန်ပပြန်ပြီနော်အဝိဇ္ဇာဖြစ်เสียသင်္ခါရအဝိဇ္ဇာရှိတဲ့ကာလပေါ်လှုပ်ချင်တာလှုပ်လို့သမ ्या အဲအဝိဇ္ဇာရှိတဲ့ကာလမှာလှုပ်ရှင်တာလှုပ်တဲ့သင်္ခါရပဲနော်ကုသိုလ်လှုပ်လဲသင်္ခါရအကုသိုလ်လှုပ်လဲသမထတွေလှုပ်လဲသင်္ခါရအထုံးပါတယ်အကျိုးပေးဦးမှာခန္ဓာအကျိုးပေးမယ်ခန္ဓာကိုဒုက္ခသစ္စာလို့သိသလားသိပါဘူးမသိတော့ဒီခန္ဓာမခင်ဘူးလားသိပါဘူးခင်တာကတဏဆွဲလန်းတာကအဲမရရအထုတ်တာကကံမြောက်ပဲကာမဘဝပစ္စယအဲဒါလည်းခင်ဗျားတို့တို့ဘဝတိုင်းဘဝတိုင်းအောက်အဝိုင်းပြင်းလာမို့လားဗျာအခုဒီမှာကြည့်ပါဦးဒါမျက်လုံးဖွင့်လိုက်တာနဲ့မျက်လုံးနဲ့အစင်းနဲ့တိုက်တော့မြင်စိတ်ပေါ်တယ်ဟာမြင်လို့ကောင်းလို့ဆိုတာဒုက္ခဝေဒနာဒုက္ခဝေဒနာပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒနာဥပါဒနာပစ္စယကာမဘဝကံမြောက်သွားပြီဗျာနော်အဲကာမဝိပါကလားဒီကံမြောက်သွားပြီအကျိုးပေးတော့မှာပေါ့အကျိုးပေးမလားမပေးမလားအဲကာမဘဝပစ္စယ
ဇာတိဒါဘာဇာတိဖြစ်မလဲဆိုတော့စဉ်းစားကြည့်ပေါ့နော်ဒီကံလေဘယ်လိုအုပ်ချုပ်တဲ့ကံအဝိဇ္ဇာတဏ္ဏအုပ်ချုပ်တဲ့ကံဗျာနော်တဏ္ဏဥပါဒဏ်အုပ်ချုပ်တဲ့ကံအဝိဇ္ဇာလည်းထည့်လို့ရတယ်နော်တဏ္ဏဥပါဒဏ်အုပ်ချုပ်တဲ့ကံကံကောင်းလို့ပြောမလားကံဆိုးလို့ပြောမလားအဲကံဆိုးအကျိုးပဲလေတော့ပိတ္တာဇာတိပေါ့ကဲလောဘနဲ့သိရင်ပိတ္တာလို့ဘုရားမဟောတာဘူးလားအဲခမလို့ကြုတ်လာနေတိုင်းနေတိုင်းကံမြောက်တာမဟုတ်လားဗျာဝိပဿနာမှာအာမထုတ်ဆိုအာမထုတ်ဘူးဆိုရင်ရက်ထဲရွာထဲမှာနေဒီလိုဖြစ်မှာပဲဗျာနော်ဟဲ့မျက်စိဖွင့်လိုက်တာနဲ့ကောင်းတာမြင်လိုက်တော့ဒုက္ခဝေဒနာနော်ကောင်းတာမြင်တော့ဒုက္ခဝေဒနာဒုက္ခဝေဒနာပစ္စယတဏ္ဍာတဏ္ဍာပြီးတော့ဆွဲလန်းတယ်ဆွဲလန်းပြီးတော့အာထုတ်တော့မှာပဲကံစင်ကဝိဇ္ဇာကနဲ့အာထုတ်မှာအာမထုတ်မလားအာထုတ်ပါဘူးအဲ့ဒါဒီကံဒီဘယ်လိုအုပ်ချုပ်တဲ့ကံတဏ္ဍာဥပါဒံအုပ်ချုပ်တဲ့ကံကံကောင်းလို့ပြောမလားကံဆိုးလို့ပြောမလားအကံဆိုးအောက်ချတဲ့ကံဆိုတော့ကမ္မဘဝပစ္စယပိတ္တာဇာတိဘောဗျာနော်အဲလောဘနဲ့တင်ပိတ္တာကိုဗျာနော်အဲ့ဒါလောဘဆိုတော့ဓမ္မတဏ္ဍဆိုတော့လောဘပဲလေနောက်ပြီးတော့ခင်ဗျားတို့ကမျက်လုံးဖွင့်တဲ့ခါကျတော့ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်သွားမြင်တဲ့ခါကျတော့ဒုက္ခဝေဒနာမပေါ်ဘူးလားအဲဒုက္ခဝေဒနာပေါ်တော့ကိုယ်နဲ့ကိုယ်တည်းကကိုယ်ကမတည့်တော့အမြင်ရတာကွာစိတ်မချမ်းသာလိုက်တာဆိုတော့ဘာဝေဒနာလဲဒုက္ခဝေဒနာဒုက္ခဝေဒနာပစ္စယဒေါသမလာဘူးလားဗျာဒေါသဆိုတော့သူ့အပေါင်းသင်းရမလားမလာဘူးလားလာမှာပေါ့ဒေါသဆိုတော့သောကပရိဒေဝဒုက္ခဒေါမနပါဥပါယပါတဲ့ကဲသူ့အပေါင်းဖော်လည်းမလာဘူးလားအေးဒေါသသူ့အပေါင်းဖော်တော့လာပြီဒါဒီတရားတွေကဘာတရားလဲဆိုတော့အာသဝတရားအာသဝသမှုတရားအဝိဇ္ဇာသမှုတရားအဝိဇ္ဇာပစ္စယဟောသင်္ခါရကံမြောက်ပြန်ပြီဗျာနော်အဲ့ဒီကံเนี่ยဘယ်သူအုပ်ချုပ်တဲ့ကံဒေါသအုပ်ချုပ်တဲ့ကံဗျာနော်ဒေါသအုပ်ချုပ်တဲ့ကံဆိုကံဆိုးလို့ပြောမလားကံကောင်းလို့ပြောမလားကံဆိုးပါဗျာကံဆိုးပဲဗျာနော်ကံဆိုးကအကျိုးပေးလိုက်တော့ငရဲဇာတိမတည်ရအောင်လားဒေါသနဲ့တည်တော့ငရဲတဲ့ဘယ်မှမဟောတော့လားဗျာအဲ့အဲ့ဒီတော့ဒီမှာမျက်လုံးဖွင့်လိုက်ပြန်တော့လေဒုက္ခဝေဒနာကြတဏ္ဍာဖြစ်ပဲတဏ္ဍာဖြစ်တော့ဥပါဒံကံမြောက်တယ်ကံမြောက်တော့ပိတ္တဘုံပေါက်တယ်နော်ကိုယ်နဲ့မတည့်တဲ့လူလည်းကိုယ်နဲ့အစင်မပြေလို့သွားတွေ့လို့တော့ဒေါဒုက္ခဝေဒနာဒုက္ခဝေဒနာဒေါသသောကပရိဒေါဒုက္ခဒေါမနသဥပါယသအဲအဲ့တော့မှအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယငရဲဇာတိလာပြီဗျနော်နောက်ပြီးတော့ကိုကဒီမှာကိုလူတယောက်ကိုမြင်ရတယ်သိလည်းမသိဘူးဗျနော်အမတ်တမတ်ပဲကြည့်လိုက်တာပဲမသိတော့ဘာဝေဒနာလဲဥပ္ပကဝေဒနာဥပ္ပကဝေဒနာဆိုတော့အဝိဇ္ဇာနဲ့တခြားစိတ်တာအတူတူပဲလားအဝိဇ္ဇာပေါ့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရသင်္ခါရလာဘာရအောင်မလဲတဏိစ္ဆန်ခန္ဓာပေါ့မောဟအုပ်ချုပ်တဲ့ကံလေမောဟအုပ်ချုပ်တဲ့ကံဘာဖြစ်မလဲအဲအဲ့တော့မျက်လုံးဖွင့်လိုက်ပြီးဆိုဦးဇုတက္ကမလည်းကျန်ကံသုံးပါးမမြောက်ဘူးလားဗျာအေးလောဘဖြစ်ရင်ဖြစ်မယ်ဒေါသဖြစ်ရင်ဖြစ်မယ်မောဟဖြစ်ရင်ဖြစ်မယ်ဒါပဲဖြစ်စရာရှိတာပဲကိရလာဆေဘာဆက်လိပါ1500ကိရလာအကုန်လုံးပေါင်းချုပ်လိုက်မယ်ဆိုရင်ဒီ3ခုပဲရှိတာပဲဗျာနော်လောဘဒေါသမောဟတော့နော်အဲ့တော့မျက်လုံးဖွင့်လိုက်ပြန်တော့လေတော့ဆရာတော်ပြမင်းတို့မျက်လုံးဖွင့်မှာအမှန်ကြောက်တယ်ဟာလေဟာဆရာတော်ပြမျက်လုံးကိုမျက်လုံးကိုဖွင့်တော့ဘာဖြစ်လို့လဲမင်းတို့ကမျက်လုံးမားနဲ့ဖွင့်မှာနော်ဒါကမြင်စိတ်မျက်လုံးနဲ့အစင်းတက်မြင်စိတ်ပေါ်တာမြင်စိတ်ပြလိပေါ်လို့မြင်စိတ်ပေါ်မှသိရင်တော်သေးတာပေါ့ငါမြင်တယ်ဆိုတော့မြင်လို့ကောင်းလိုက်ဆိုတော့ဒုက္ခဝေဒနာနော်ဒုက္ခဝေဒနာပစ္စယတဏ္ဍာတဏ္ဍာပစ္စယဥပါဒံပစ္စယကမ္မဘဝပစ္စယဘောပြီးပိတ်တာပုံနော်အဲအဲ့တော့ကမက်လုံးဖွင့်လိုက်ပြီးဆိုရင်ကိုမသူတော်ကောင်းတရားမှာမကိမ့်ဘူးဆိုရင်တော့ဘယ်ထိဆွဲခေါ်သွားတယ်လဲဗျာအေးအဲ့ဒါကြောင့်ခင်ဗျားတို့လာဖို့လေဒီဆရာတော်ကဆုံးမတာပေါ့တနေ့တစ်ခါငရဲရှာလူပြည်ဖရားပွဲတဲ့နော်အဲ့တော့ခင်ဗျားတို့မက်လုံးတစ်ချက်ဖွင့်လိုက်မယ်ဆိုရင်စိတ်ကဘလောက်မြန်တယ်ဆိုတော့เนาะမျက်စိတမိတ်လျက်တဲ့ဘွယ်မှာနန်ကလေးတစ်သိန်းရုပ်ကလေး9000ကျော်เนาะအုတ်ခင်ဗျားတို့ဖွင့်လိုက်တဲ့မျက်စိဒီတဲ့ဖွင့်လိုက်တဲ့မျက်စိအကောင်းလားဆိုးလားအဲ့တော့ကံဘလောက်မြောက်သွားလဲဆိုတော့မျက်စိတမိတ်လျက်တဲ့ဘွယ်မှာနန်ကလေးတစ်သိန်းအဲ့တော့အပယ်ပိတ်တဲ့ဖြစ်မဲ့ကံပေါင်းရရေတွက်နိုင်ပါအောင်မလားအေးဒါဝယ်ဆရာတော်အဆုံးမတော့တနစ်တခါငရဲရှာလူပြည်ဖရားပွဲတဲ့ခင်ဗျားတို့ကတော့ပွဲကြည့်တယ်ပဲထင်တာလေเนาะပွဲကြည့်နေမဲ့တင်တာကမှပရိစ္ဆာသမုပ္ပါမလဲဘူးလားဗျာလဲတယ်အခုဆိုပူဆိုးသွားပြီเนาะအိမ်မှာ TV ဘလူရောက်တိုင်းရှိတာเนา
အိမ်မှာတီဗီမရှိတဲ့ပုံစံများရှိသလားအဲခလုတ်ဖွင့်လိုက်တာနဲ့အဲပိုက်တာပြင်မဲ့ဟာလားဆက်ယူကြရမှာအိမ်မှာရှိနေတာပဲမရှိဘူးလားဗျာအဲဒါမျက်စိကရေမျိုးတဲ့ဒီဆရာဘုရားကြီးကဟောပြတယ်နော်ရေမျိုးဆိုတာရေဆိုတာကမြင့်ကနေနေရောစီးစင်းတာပဲအဲ့ဒီတော့ဒီမျက်လုံးကလည်းမြင့်ကနေအဲလူဘဝကနေလူမျက်လုံးကနေဘာမျက်လုံးပြောင်းလောက်တယ်လဲအဲပိုက်တာမျက်လုံးပြောင်းလောက်တာကြာနော်အဲ့တော့ဒီမှာနားလည်းထုံနေလည်းကောင်းပဲလေအာနားနဲ့အတန်နဲ့တိုက်တော့ဘာစိတ်ပေါ်အကြောင်းတော့သိကောင်းနေဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာပစ္စယတဏ္ဍာတဏ္ဍာပစ္စယဥပါဒနာပစ္စယသွားကြပြီကောင်းမဘွားပစ္စယဇာတိအဲနားကလည်းအဲ့တိုင်းသွားတာပဲနော်เออกว่าก้าวน่ะจ้าเปียงแล้วจ้าละกว่าใส่ซินไล่ตาซะรอดอตะมะลาโหล่ะดอตะซะรอตอกะปริเทวาทุกข์ดอมนาอุปายาละเอออะห่าอัตวะเตยะดิอัตวะตมุเตยะอวิสสาตมุเตยออวิสสาปิสยาตังคาราปิสยางะเยขันธาไอ้นาก็แลมางะเยขันธาลุบไปดาเวเนาะจ้าโลไม่ก้าวใส่ซินไล่ตากว่าดิตันยะจ้าโลก้าวเปียงเนาะแลปิฏฐาบงทุกข์เวทนาကြားလို့မကောင်းဘူးဒုက္ခဝေဒနာဆိုတော့လေဒေါသဒေါသနဲ့သိရင်အဲကောင်းမကောင်းမဝေဘာမင်းဘူးဆိုတော့လေမောဟမောဟမောဟဆိုတာအဝိဇ္ဇာပဲလေအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယအဲတရိစ္ဆာန်ပုံပဲဗျာနော်ဒါကလောဘနဲ့သိရင်ပိဋ္တာဒေါသနဲ့သိရင်ငရဲမောဟနဲ့သိရင်တရိစ္ဆာန်ခမရုကျုပ်တို့အာယုအာ6ပါအာယု5ပါကာမုံတရားတွေဒီတဲ့အကောင့်တွေပဲလားဆိုတော့အဲသူ့ကိုလည်းအခွန်ဆက်ရတဲ့နော်ကိုယ်လည်းပဲသူဆွဲသွားတယ်အပယ်လေးပုံဆွဲသွားတယ်ဗျာနော်ဒီခန္ဓာရဲ့အမှန်ကောင်းကောင်းတဲ့ခန္ဓာမကောင်းတဲ့ခန္ဓာလားအဲသူ့ကိုကပြုစုလိုက်ရတာကျွေးမွေးလိုက်ရတာသုတ်တင်လိုက်ရတာပြုစုစုရောနတ်သလားဗျာကျွေးကျွေးမွေးကျွေးရောနတ်သလားပြင်ရွှေစင်ကျွေးရောနတ်သလားအဲသူကတော့သူ့ကိုဘယ်လောက်ပဲလို့သူ့လမ်းစဉ်ကတော့သူသွားမှာပဲဗျာနော်အဲ့တော့ကာမဂုဏ်ဆိုတာခံစားလို့ဝတဲ့အမျိုးလားမဝဘူးဗျမဝလို့ပဲခင်ဗျားတို့ရိုက်တာမရောက်နိုင်ကြတော့ဘောဗျာနော်ဟိုခံစားလို့ဝနိုင်သလားအေးမဝနိုင်ဘူးဗျာနော်အဲ့တော့ခင်ဗျားတို့ကြားဖို့ပါတယ်စခန်းပေါ်ရဲဆိုပါအဲ့ရနှုတ်ခွေဆိုဖွင့်ပေးတာလေမန္တရုစัจ Jamin နေကြားဖို့တယ်မလားမန္တရုစัจ Jamin ကြီးဟာသူကပလင်ပေါင်း8000 4000နဲ့ထင်းနှဲစီစဉ်ခံစားတာနော်ဒါမှသူတင်းတိုင်သလားမတင်းတိုင်ဘူးမန္တရုစัจ Jamin ကသူကအိုနက်ခတ်တိုင်တဲ့ပြစ်ဆုံးတဲ့အခါမှာမိုးပေါ်သူတို့မော့ကြည့်လိုက်လက်ခမောင်းခတ်လိုက်တယ်ဆိုရင်လည်းရတနာမိုးတွေဒူးကောင်းတော့ရွာပေးရတယ်နော်တသူတင်းတိုင်သလားမတင်းတိုင်ဘူးတဲ့မတင်းတော့မူးမတ်တွေမဲတာပေါ့မူးမတ်တို့ဒီစัจ Jamin စည်းစိမ်တဲ့ဘယ်စည်းစိမ်ကကောင်းတာရှိသလဲကွာတဲ့ဟာအရှင်မင်းကြီးတဲ့ဒီစัจ Jamin စည်းစိမ်နဲ့ကောင်းတဲ့စည်းစိမ်ကစတုမာရဏမင်းကြီးစည်းစိမ်ပေါ့တဲ့ကဲကြည်စမ်းတော့မောင်လည်းသူစัจ Jamin ဆိုတာစัจ Jamin ရဲ့ဗုဒ္ဓမင်းဆိုတာဒီလေးကျော်စလုံးသူပိုင်တာနော်အခုမင်းတရားတော့မပိုင်ဘူးဒီတကြုံနဲ့ပဲနေမှာနော်တောင်ကျုံတောင်ကျုံပဲနေလို့ရမှာမြောက်ကျုံတို့အနောက်ကျုံတို့အရှေ့ကျုံတို့မသွားနိုင်ဘူးဒီမှာနေသူစัจ Jamin ကြတော့လေးကျုံတလုံးသူသွားနိုင်တယ်နော်နောက်နတ်ပြည်လည်းသူသွားနိုင်တယ်အဲ့တော့အဲ့လိုမေးတဲ့ခါကမူမတရားပြောတော့အရှင်မင်းကြီးတဲ့စတုမာရဏမင်းကြီးရဲ့စီစဉ်ကစัจ Jamin မင်းစီစဉ်တဲ့ကိုတခြားစီပါတဲ့နတ်မင်းကြီးရဲ့စီစဉ်ကကောင်းတာပေါ့ဆိုအဲ့ဒီမှာသူသွားမသွားဘူးလားသွားတော့မှနတ်မင်းကြီးတည်းကစီးကြွားတာလေလူမင်းဖုံးကြည့်တော့နတ်မင်းမနေနိုင်ဘူးတဲ့နော်မန္တရုစัจ Jamin သူတို့ခေတ္တကလူရဲ့သက်တမ်းကအတင်ချေရတမ်းနတ်တွေနဲ့အသက်ရှိတယ်နော်လူသက်တမ်းအတိတည်ငြိမ်မှုမရှိဘူးနတ်တွေကသူတို့အသက်သက်တမ်းအတိကျရှိတယ်လူရဲ့သက်တမ်းကြတော့အတိကျမရှိဘူးအခုဆုတ်ခေဖြစ်နေတာနော်ခင်ဗျားတို့သူဆုတ်ခေမှာလာကြုံနေတော့အနှစ်တရားကနေဟိုတပြေးပြေးနှစ်တရားတရက်နှစ်တရားတရက်နှစ်တရားတရက်ရော့ရော့သွားတော့ဟိုဆယ်နှစ်တန်းအထိသွားမှာအဲ့စနစ်တန်းကနေပြီးတော့မှစနစ်တန်းကမိုးတဲ့ကလေးကအသက်20အသက်20မိုးတဲ့ကလေးကအသက်40အသက်40မိုးတဲ့ကလေးကအသက်80အဲ့လိုတက်လာမှာအဲ့လိုတက်လာအသင်ချေတိတက်တန်းကတက်မှာနော်အဲ့ဒီတော့စัจ Jamin ဝိရမေအသက်တန်းကအသင်ချေရတန်းဒါနတ်တယ်နဲ့အသက်မရှိဘူးလားအဲ့အဲ့တော့သုရမိုင်းမင်းရောက်သွားတော့သုရမိုင်းမင်းကြီးကမေးတာပေါ့အရှင်မင်းကြီးဘာအလိုရှိသလဲဟာမင်းတို့စီပါကစီစဉ်ခံစားရှင်နေကွာတဲ့အဲ့ဒီတော့သုရမိုင်းနတ်မင်းကြီးကနတ်ပြည်ကိုတဝက်ခွဲပေးရတာနော်အဲ့ဘသူခံစားလို့ဝသလားမဝဘူးမဝတော့သူကမေးပြန်ရောမူးမတ်တယ်နော်ဒီစီစဉ်နဲ့ကောင်းတော့ဘာရှိသေးလဲကွာတဲ့ဟာတောင်တဲ့နတ်ပြာပိုကောင်းတာပေါ့ဗျာတဲ့မလျှောက်ဘူးလား
အဲအဲ့တော့သူသွားမယ်အဲတာဝန်တရနတ်ပြည်ရောက်သွားတယ်ထားပါတော့နော်တာဝန်တရနတ်ပြည်ရောက်သွားတော့နတ်သားတဲ့စကြမဲကမကြိုးရဘူးလားအာရှင်မင်းဘာလို့ရှိပါလဲဗောအာလူမဲကဒီမှာနတ်ပြည်ရောက်လာတာကိုလူမင်းဖုံးကြည့်တော့နတ်မင်းမနေနိုင်ဘူးလေအဲအဲ့တော့သူကပြောတော့အာမင်းတို့တာဝန်တရစကြမင်းကြီးမင်းတို့စီးရင်ငါခံစားခြင်းနဲ့ကွာငါ့အမေတဝက်ခွဲပေးအတဝက်ခွဲပေးရတယ်သူကနော်အဲ့တော့သူတာဝန်တွေမှာနှစ်စီးစင်ခံစားတာနော်ပကြမင်းပေါင်း36ရောက်နှစ်သက်ကျွေသွားတာဘယ်နှယောက်တော့အဲတကြမင်းတယောက်တက်တန်းဘယ်လောက်ရှိလဲ3ကရင်နဲ့6သန်းနှစ်ပေါင်းလူနဲ့တွဲမှဆို3ကရင်နဲ့6သန်းအဲ36သန်းနှစ်သက်ကျွေသွားတာသူစီးစင်ခံစားလို့မဟုတ်ပါသေးဘူးလေနော်ရက်ပေါင်းဘယ်လောက်တက်ကြည့်ပေါ့နတ်တယောက်တယောက်3ခရင်နဲ့6သန်းနှစ်ပေါင်း30နဲ့6ရောက်နတ်ကတက်ကြွေသွားတယ်ဂျာမင်းနတ်တက်ကြွေသွားတာနော်သူစီးစင်ခံစားလို့ဝါလားမဝါဘူးအဲ့တော့မှသူကလောဘတက်လာတာနော်သူကဂျာမင်းနဲ့သူကခွဲပြီးတော့ခံစားရတာကိုအဲ့တော့သူကသူတက်ရောက်တဲ့ခံစားခြင်းနဲ့ဂျာမင်းကိုသတ်ပြီးတော့သူတက်ရောက်တဲ့ခံစားမှာဆိုအဲ့ဒီစိတ်ကပေါ်လာတာနော်အဲ့စိတ်ကပေါ်တော့ကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားအမကောင်းတဲ့စိတ်တော့လူကနှောက်မှမတတ်နိုင်ပဲတတ်နိုင်သလားအဲအဲ့ဒီအချိန်မှာသူကတက်တန်းလဲကုံတော့အဲနတ်ပြားနဲ့လူပြေကိုပြန်ပြီးတော့ဆင်းလာတာလေအဲလက်မီဆင်းလာတဲ့ခါကျတော့သူကတက်တန်းရှည်တော့ဟာငါတို့ဘင်းကြီးပြန်ဆင်းလာပြီဆိုတော့သူကဥယျာဉ်မှာပြန်ဆင်းလာတော့ငါတို့ဘင်းကြီးပြန်ဆင်းလာပြီဆိုတော့မြို့သူမြို့သားကသွားစီးကြတာပေါ့အဲ့ဒီမှာသူဩဝါဒပေးတယ်လေမင်းတို့တဏ္ဍအလိုမလိုက်ပါနဲ့ကွာတဲ့အဲ့ဒါပြောပြီးတော့ပြေတော့ဘောနာရဆံသွားတာပေါ့နော်အဲ့တော့ကာမဂုဏ်ဆိုတာခံစားလို့မဝနိုင်ဆိုတဲ့အကြောင်းနော်တောက်လေတောက်လေငါမပြေခင်ဗျားတို့လည်းစဉ်းစားကြည့်ပေါ့သိန်းတရာရှိတဲ့ပုဂ္ဂိုလ်ကပထမတော့သိန်းတရာရှိရင်တော်ပြီကွာတရာရှိတာတော့တော်ပြီလားအာ900ဖြစ်အောင်လုပ်ကုန်မယ်ကွာမလာဘူးလားအဲသိန်း1000ဖြစ်လာတဲ့အခါကျတော့တော်ပြီလား2000ဖြစ်အောင်လုပ်ကုန်မယ်ကွာအဲ့ဒါနဲ့မှစီမံကိန်းတွေဆွဲပြီးတော့ရိတ်တာမရောက်နိုင်တာလေအဲ့တော့အများကြီးမရှိဘူးလားအဲအဲ့တော့ဦးဇုံတက္ကမလည်းစဉ်းစားကြည့်ပါဒီကာမဂုဏ်တွေကဒါမျက်စောပြဘာလို့ပိတ်ပင်တယ်လဲဆိုတော့အပယ်လေးပုံရောက်မှာဆိုလို့ဗျာနော်ဘယ်ရောက်မှာဆိုလို့လဲအဲအဲ့ဒါမင်းကာမဂုဏ်မခံစားရနဲ့တဲ့နော်ကာမဂုဏ်ခံစားရင်အပယ်လေးပဲအပယ်လေးဘက်မှာရောက်မှာဆိုလို့နောက်အတ္တကိလမထဆိုတာရှိသေးတယ်လေအတ္တကိလမထဆိုတာကတော့ကိုယ့်ကိုယ်ကိုယ့်ခန္ဓာကိုယ်ညင်းဆဲတာနော်ဒီကာမဂုဏ်ခံစားတာကတော့ဘာသမားလဲဆိုတော့ဩစေတဒိဋ္ဌိသမားတွေဗျာเนาะဩစေတဒိဋ္ဌိသမားတွေမရှိဘူးလားအေးဗုဒ္ဓဘာသာမှာလည်းရှိတာပဲเนาะဘာသာကြားမှာလည်းမရှိဘူးလားဩစေတဒိဋ္ဌိသမားတွေကသူကဒီဘဝပဲရှိတာကိုဒီဘဝမှာပဲကောင်းကောင်းကာမဂုဏ်တွေခံစားတာအဲ့ဒါလောကနိဗ္ဗာန်ပဲဆိုပြီးတော့ကာမဂုဏ်ခံစားတာเนาะအဲသူတို့အယူဆကလောကနိဗ္ဗာန်ပေါ့ပစ္စကနိဗ္ဗာန်ပေါ့เนาะအဲ့လိုရှိတယ်မရှိလားအဲ့လူတွေအေးသူကသေပါမဖြစ်တော့ဘူးလေအဘသူဖယားခေါ်ရမယ်လေဖယားမခေါ်ခင်တော့ကဖယားမခေါ်ရင်မှာကာမုံစီးနေခံစားမယ်အဝခံစားမယ်ဆိုပြီးတော့ဒါဥစ္စေတသမားတွေနော်အဲအဲ့ဒါကဥစ္စေတသမားတွေနောက်ပြီးတော့နောက်တစ်ခုကပါလဲဂံဘောပௌဒ္ဓစင်ကောအနတ္တရောအနတ္တသံဟိတောရောဇာယအတ္တကိဏမတနုရောဂောဒုက္ခောအနတ္တရောအနတ္တသံဟိတောအဲ့ဒါကဟိုဘောကိုကိုကိုညင်းစားတဲ့အကျင့်ကိုမကျင့်နိုင်တဲ့နှစ်ချက်တော့ဘုရားဟောတာကာမဂုဏ်လိုက်စားတဲ့အကျင့်ကိုလည်းမကျင့်နဲ့ကိုယ့်ကိုယ်ညင်းစားတဲ့အကျင့်ကိုလည်းမကျင့်နဲ့ဘုရားလက်ထက်ကဒိဋ္ဌိဆရာကြီးတွေမရှိဘူးလားအဲသူတို့ကအကျင့်လည်းအမျိုးမျိုးမကျင့်ပြဘူးလားအေးအကျင့်ပြောတယ်တချို့ကဟိုခုနပြောတယ်ဗောနှွေးခေါင်းခေါင်းမှာမင်းဘုံကြီး၄ဘုံပုံပြီးတော့ပင်စတပအကျင့်ပေါ့နော်မင်းဘုံကြီး၄ဘုံပုံပြီးတော့မင်းမွေးထားတာနော်အမှန်တော့ပူတဲ့အချိန်မှာနော်အလဲကောင်ကထိုင်ပြီးတော့ကျင့်တာအလဲကောင်ထိုင်တော့ကျင့်တော့နေကလည်းပူမိဘုံလေးဘဝလည်းမပူလားအဲပင်စံတပတ်အကျင့်သူတို့အယူဆကဘယ်လိုလဲဆိုတော့ဒီခန္ဓာထဲမှာတဲ့အသက်လိုက်ပြလည်းရှိတယ်တဲ့သူတို့အဲ့လိုယူဆတာနော်အသက်လိုက်ပြလည်းရှိတော့အဲ့အသက်လိုက်ပြသူတို့ကျင့်လိုက်မယ်ဆိုရင်အဲ့အသက်လိုက်ပြသိသွားမှဆိုတော့နောက်လူမဖြစ်တော့ခန္ဓာမဖြစ်တော့ဘူးနောက်ခန္ဓာမဖြစ်တော့မှသူကငြိမ်းချမ်းပြီပေါ့တဲ့အဲ့လိုသူကအယူဆရှိတယ်နော်အဲ့ဒါအတ္တဒိဋ္ဌိတွေကိုမခေါ်လားအဲ့အဲ့ဒီအကျင့်ကလည်းမကျင့်နဲ့တဲ့မြတ်စွာဘုရားကနော်အဲ့ဒီအကျင့်လည်းမကျင့်နဲ့ကာမတုက္ကရာနိယောကလမ်းစဉ်လည်းမကျင့်နဲ့เนาะအဲ့ဒီအကျင့်နဲ့ရုပ်မဲ့ဆိုရင်ဂံဘောပௌရုစဏိကောအနာရိယောအနတ္တသဟိတောเนาะအကျင့်ရုပ်ပဲတဲ့
နောက်ပြီးတော့ရောစာအတက်ကိလ္လမတာနယူးယောက်ကဒုက္ခအဲဒီကိုကိုညင်းဆဲတဲ့အလုပ်ကိုလည်းမကျင့်နဲ့တဲ့ဆင်းရဲပင်ပန်းကလွဲပြီးဘာမှမရှိဘူးတဲ့အနာရိယောအရိယာလည်းမဖြစ်ဘူးတဲ့နော်ဒုက္ခအနာရိယောအနတ္တသံဟိတောဘာအကျိုးမှလည်းမရှိဘူးတဲ့အဲ့ဒီအကျင့်ရုံမျိုးကိုမြတ်စွာဘုရားကျင့်ခိုင်းသလားမကျင့်ခိုင်းသလားမကျင့်မကျင့်ရဘူးလို့မြတ်စွာဘုရားဟောတယ်နော်အဲ့တော့ဦးဇင်းတော်ကမှလည်းအဲ့တော့မြတ်စွာဘုရားမကျင့်နဲ့ဆိုတော့ကိုကမကျင့်မဲ့နေလိုက်ရုံပေါ့ဗျာနော်ဟိုကျင့်မဲ့ဆိုရင်တော့ဘယ်ရောက်နိုင်မလဲအပယ်လေးဘုံစီကားသွားမှာပေါ့ဗျာနော်အဲ့အဲ့တော့အပယ်လေးဘုံအပယ်လေးဘုံဆိုတာဘယ်ပြန်ဘယ်လက်သမားမှာသွားဆောက်လို့မဟုတ်ဘူးဗျာနော်ကိုကကိုလူပြရနေကိုကကိုတိဆောက်သွားတာပဲဗျာနော်အပယ်၆အပယ်လေးဘုံမှာတဲ့အခုဒီမှာခင်ဗျားတို့ကျုပ်မျက်လုံးရဲ့မျက်စိနားနှာခေါင်းလျာကိုစိတ်ဟာလားအဲ့အာယုံ6ပါးကစိတ်ယုံ6လုံးနဲ့မတူဘူးလားအေးအပယ်လေးဘုံတိဆောက်ရတဲ့စိတ်ယုံ6လုံးနဲ့တူတယ်တဲ့မက်ဆီဘောက်ကနေအပယ်ကိုဆောက်ပေးတာတစ်မျိုးနားဘောက်ကနေအပယ်ကိုဆောက်ပေးတာတစ်လုံးစိတ်ယုံတစ်လုံးပေါ့ဗျာစိတ်ယုံ6လုံးမရှိဘူးလားအေးနှာခေါင်းဘောက်ကနေဘာဖြစ်လို့နန်းလို့ကောင်းမယ်ဆိုရင်လဲလောဘလေနန်းလို့ကောင်းမယ်လောဘလောဘဆိုတာတဏှာပဲမလားတဏှာဥပါဒကံမလားဟုတ်လားတဏှာဥပါဒကံမြောက်သွားပြီဆိုပိဋကဘုံပဲနော်လျာကလည်းစားလို့ကောင်းမယ်ဆိုရင်အဲရသတဏ္ဏတဏ္ဏပစ္စယဥပါဒဥပါဒပစ္စယအပိတ္တဘုံရောက်ပြန်ပြီဗျာနော်မကောင်းတော့မကောင်းဘူးဆိုရင်လည်းဒေါသဒေါသဆိုသောကပရိဒေါဒုက္ခဒေါမနသအလားမလားမလားဟုတ်လားအဲ့ဒါလည်းငရဲဘုံပဲအဲအဲ့ဒါကြောင့်အပေဘုံတိဆောက်ပြည့်တဲ့စံယူ6လုံးနဲ့မတူဘူးလားအဲအဲ့ဒါတော့ဒီမှာမျက်စိနဲ့နားတခုဒီအာ6ပါးကံဘုံတရားကိုတဲ့အဲ့တော့မင်းတို့မလိုက်စားနဲ့တဲ့ဗျာနော်လိုက်စားမှဆိုရင်ဘယ်ရောက်မှာလဲအပယ်လေးဘုံရောက်မယ်အဲ့အဲ့ဒါကြောင့်မင်းတို့ကလွတ်လန်းကျွလန်းကိုမျက်စောပြမဟုတ်လားအဲ့အဲ့ဒါကိုလိုက်စားမှဆိုရင်တော့အပယ်လေးဘုံရောက်မယ်ဗျာနော်အဲ့ဒါကိုမျက်စောပြကမလိုက်စားဘဲနဲ့မျက်စောပြဟောထားတဲ့အတိုင်းမက်ကင်နဲ့သာစောက်ကြည့်မှဆိုရင်အပယ်ရောက်စရရှိပါမလားဗျာအပယ်ရောက်စရမရှိဘူးနော်အဲ့တော့မျက်စိနဲ့အစင်းနဲ့တိုက်တော့မင်းစိတ်မပေါ်ဘူးလားမင်းစိတ်ပေါ်မယ်နော်မင်းစိတ်ပေါ်တော့ကောင်းလဲဆိုတော့ဒုက္ခဝေဒနာဒုက္ခဝေဒနာလာပြီနော်အဲ့ဒီဒုက္ခဝေဒနာကိုဒီမှာဘူးဒုက္ခဝေဒနာနဲ့တဏှာမကွင့်ချားမှာမက်ကင်ဝင်လိုက်ပါတဲ့နော်ဘာဝင်ရမလဲမက်ကင်အဲ့တော့ဒုက္ခဝေဒနာပေါ်လို့ဝိတုကဝေဒနာပေါ်မှသိအဲ့ဝိတုကဝေဒနာမြဲမမဲပြောင်းမပြောင်းပြက်မပြက်ဒီမှာသမထင်္ဂပ္ပနဲ့စောက်ကြည့်ပေါ့ဒုက္ခဝေဒနာမြဲနိုင်ပါမလားဒုက္ခဝေဒနာမမြဲဘူးအနိစ္စပဲလေဒုက္ခဝေဒနာလည်းအနိစ္စသိတာကမေကတဏှာလာနိုင်သေးလားဥပါဒဏ်လာနိုင်သေးလားဥပါဒဏ်လည်းမလာနိုင်တော့ဘူးဗျာနော်ကံလည်းမြောက်နိုင်ပါဘူးမလားပိဋ္ဌာန်ပေါ်အထမြောက်ပါဘူးမလားမရပါဘူးအေးဒီမှာမဲ့ဝင်လိုက်ပြီးတာပဲဗျာနော်မဲ့ဝင်လိုက်ရင်မရဘူးလားအဲအရာမို့ခမရတို့ကျုပ်တို့ကလည်းမဝိပဿနာအားထုတ်ဖို့ပဲအရေးကြီးတယ်မြတ်စွာဘုရားကလည်းဒီမှာသစ္စာတရားဟောရဲဆိုတာကဝိပဿနာအားထုတ်ဖို့ပဲဝိပဿနာအားထုတ်မယ်ဆိုရင်အပယ်ဘုံလည်းကြောက်စရာမလိုဘူးနော်အပယ်လည်းဘုံလည်းကြောက်စရာမလိုဘူးဟာလားကြောက်စရာမလိုတဲ့အပြင်ဒီညာရသွားပြီဆိုတဆင့်တက်ပြီးတော့သောတာပန်တည်သွားမယ်ဟာလားဖြစ်ပြမင်းဖြစ်ပြမို့ဖြစ်ပြဆုံးသောတာပန်တည်သွားမယ်နောက်တစ်ခါမဟုတ်ဆုံးမယ်ဆိုရင်တက္ကရာကနောက်တစ်ခါမဟုတ်ဆုံးမယ်အနာကနောက်တစ်ခါမဟုတ်ဆုံးမယ်ဆိုရင်ယဟန္တာအဲ့အရာမို့ဒီအခြေခံလေးကိုမြတ်စွာဘုရားကဒီဟာလေးကိုကာမကိုခံစားမယ်ဆိုရင်ဒီမှာအပယ်ရောက်တာအပယ်ရောက်လုံးအကြည့်လို့ဘာဖြစ်တော့ဒါလွတ်နေလို့မင်းတို့မခံစားကြနဲ့ခြေတာရှိသမီးတို့ဒီမှာမက်ကင်နဲ့ရှုပွားရမယ်ဒုက္ခဝေဒနာပစ္စယတဏမလာနံလို့လာဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာပေါ်တယ်ဆိုရင်သိတာနဲ့ဒီမှာမက်ကင်ဝင်လိုက်ကဒုက္ခဝေဒနာမြဲမပြတ်မပြတ်ပြောင်းပြောင်းကြည့်လိုက်တဲ့အခါကျတော့မြဲတာတွေ့ရတော့မဲတာတွေ့ရမလားအဲမမဲတာတွေ့ဒုက္ခဝေဒနာအရှုခံပဲလေဒုက္ခဝေဒနာဖြစ်ပြရှုတဲ့ညာကမဲဒီမှာတဏှာလည်းချုပ်ဥပါဒဏ်လည်းချုပ်ကံလည်းချုပ်ပဲเนาะဒီမှာဒေါသဖြစ်ပြန်တော့လေဟာဒေါသကလည်းအရှုခံပဲလေအာယုန်တော်ရတိုက်ဆိုင်နေပေါ်ပြမှာကအရှုခံပဲဒီသဘောထားမှာเนาะလိုက်ရမှာကရှုညာအဲ့လိုရှုလိုက်မှဆိုဒေါသသည်ဒေါသသည်အနိစ္စလားနိစ္စလားအဲ့ဖြစ်တဲ့ပေါ်လာဒေါသသည်အနိစ္စရှုတဲ့ညာကမဲကဒီမှာအာသောတတဲ့လာပါအောင်မလားမလာနိုင်တော့ဘူးဗျာเนาะအတော့မလာအဝိဇ္ဇာလာပါအောင်မလားအဝိဇ္ဇာမှမလိုက်သင်္ခါရလာပါအောင်မလားသင်္ခါရမလာဘူးဆိုရင်ဒီမှာငရဲဘုံပျောက်သွားပြီဗျာเนา
เออเงยผมเปี่ยวตัวไปพี่เนาะเอออะเดี๋ยวมาเดี๋ยวมากูอ่ะกูมาเค้าเนี่ยเดี๋ยวมายกทีวีจิโร่กูเปียทีวีจิโร่ลอบ้านเนี่ยจิโร่ไปตาบงยောက်ตากูกูอ่ะเตี้ยวซอดามาไจ้ด้วยดอทาพี่รอเงยยောက်ตากูเอตะบี้รอมาจิ้มไม่บ่าวเปียทีวีตะบ่าเลยตะคาตะเมสซี่ยောက်ตัวดาบาก้าวแล้วไม่ก้าวแล้ววยบาไม่บ่าวไม่เผาะจักล่ะเค้าเนี่ยเออก้าวแล้วไม่ก้าวแล้ววยบามาคลิปนี่จิโร่เมสซี่ก็ยောက်ตัวไปตะคาตะเลยไม่เผาะจักล่ะเอออะอุปกะเวทนาบ่เนาะอุปกะเวทนามาลาโอล่ะเอออุปกะเวทนาကိုเปี่ยนๆเปี่ยนๆๆนี่มาจีนได้แต่คาจ้ะတော့อุปกะเวทนาแล้วบ่ผิดมั้ยเอผิดเป็ดเว้ยชุเรญญ์กะอวิสสาลาနိုင်ดิล่ะอวิสสามะล่ะกันเหมี่ยวบ่าวมะล่ะกันบ่เหมี่ยวတော့กันบ่เหมี่ยวรู้ซะတော့ตริษันบ่ปอกบ่าวมะล่ะเอออะแมกเกนอโจแมสอพยากะแมสอพยาปั่วท้วนละซอดิแมกเกนไปจินลงโหพยาเนาะဒီမက်ကင်၈ပါးမက်ကင်၅ပါးမက်ကင်မရဘဲနဲ့၈ပါးမက်ကင်ရနိုင်ပါမလားအဲအချိန်ကတော့ဒီ၅ပါးမက်ကိုရအောင်အားထုတ်ရမယ်နော်အဲ့တော့ခင်ဗျားတို့ကျုပ်တို့ဒီကာမဂုဏ်ကိုခံစားမယ်ဆိုရင်တဲ့နော်ကာမဂုဏ်ခံစားမယ်ဆိုရင်ဒီလမ်းစဉ်ပဲသွားမှာပဲနော်မြတ်စွာဘုရားကမခံစားဘူးလို့မပြောပါဘူးနော်ခံစားလဲခံစားမယ်ဒီဝိပဿနာကိုမလုပ်ရမလဲအဲဒါမှတွဲလို့တော့မရဘူးနော်တွဲလို့ရပါမလားเออขะมะรู้อ่ะပြောအောင်ပြောมาဗောဟာဝိသကာတော့ကာမုံခံစားတာပဲဗျာမပြောကြဘူးလားအနာတပင်တို့ကာမုံခံစားတာပဲဗျာဒါပေမဲ့သူတို့ကခင်ဗျားတို့နဲ့တူသလားအေးသူတို့ကလက်မအနာမရှိတော့ဘူးတဲ့ဇာဥမှာပြေးတယ်เนาะအဲလက်မအနာမရှိတဲ့ပုံကူတည်တဲ့ဟာအဆက်ကိုဘယ်လိုပဲသွားကင်သွားကင်သူ့မှာအနာတက်စရာရှိပါအောင်မလားအဲသူတို့ကသွားတော့မှာပြီးတည်သွားပြီးတဲ့ပုံကူကလက်မအနာမရှိတော့ဘူးဒါဆိုလို့တာเนาะသူကလောဘဒေါသမောဟရှိတယ်သူမအပယ်ကျတဲ့လောဘမရှိတော့ဘူးအပယ်ကျတဲ့ဒေါသမရှိတော့ဘူးအပယ်ကျတဲ့မောဟမရှိတော့ဘူးခင်ဗျားတို့ကျုပ်တို့လည်းတူသလားဗျာအဲသူ့ကိုသွားတူလို့ရပါမလားခင်ဗျားတို့လည်းကံမခံစားခြင်းနဲ့ဆိုရင်တော့သူတို့လိုပဲသွားတာပြောင်းအောင်အားထုတ်လိုက်ပါဗျာနော်အဲအားထုတ်ပြီးတော့ကြိုက်တယ်လို့ခံစားပါဘုရားဘာပြောမှလဲဘုရားဘာမှပြောမှမဟုတ်အခုခင်ဗျားတို့ကျုပ်တို့ကပုထုဇဉ်အဖြစ်တယ်မို့လို့ပုထုဇဉ်အဖြစ်နဲ့ကံမခံစားမှဆိုရင်တော့အပယ်လဲဖို့ကြောက်ဖို့များမှာအဲ့ဒါမှဖြစ်စင်မှာစိုးလို့နော်အပယ်ဘုံသားတွေကိုနော်အပယ်ဘုံသားတွေအပယ်ဒုက္ခမျိုးစုံကြောက်အပယ်ဘုံသားတွေအပယ်လွတ်ရနိဗ္ဗာန်ကိုကယ်တင်ခြင်းလို့မြတ်စွာဘုရားပွင့်ထွန်းလာတာမဟုတ်လားဗျာအဲမြတ်စွာဘုရားပွင့်ထွန်းလာတာနော်အဲအဲ့ဒါကြောင့်မို့ဒီမှာတရားအားထုတ်လို့ဆိုတာကဒီလောဘဒေါသမောဟကုန်အောင်နော်လောဘဒေါသမောဟတခါတည်းကုန်တာတော့သူကအဆင်တားမှာပေါ့နော်ဘာလို့တားမှာလဲအဲကတ္တမေသဘိက္ခွေယောဂောဘိက္ခွေရာဂခယောဒေါသခယောမောဟခယောဘုရားလည်းမဟုတ်တော့လားจิตတော်မင်းတို့နိဗ္ဗာန်နိဗ္ဗာန်ဆိုတာတခြားမဟုတ်ဘူးကွာရာဂလောဘဒေါသเนาะဒီမှာလောဘဒေါသမောဟအကုန်လုံးနေရာနိဗ္ဗာန်ပဲတဲ့အဲ့တော့ခမားတို့ကျွတ်ဒီမှာမက်ကင်နဲ့မရှိဘူးဆိုရင်ကုန်နိုင်ပါမလားအဲ့တော့မက်ဆင်နဲ့အစင်းတိုက်တော့မင်းစိတ်ပေါ်မယ်မင်းတို့ကောင်းဒုက္ခဝေဒနာလာမှာပဲเนาะအဲ့ဒုက္ခဝေဒနာမရှိဘူးဆိုဒုက္ခဝေဒနာပစ္စတာတဏှာလာမလာမလာဘူးလားအဲ့တော့မက်ကင်ဝင်လာတဲ့ခါကျတော့မလာတော့ဘူးဒုက္ခဝေဒနာအရှုခံဟာလားအရှုခံကလေးအနိစ္စအရှုဉာဏ်ကမက်ကဟောဒုက္ခဝေဒနာကိုဖြစ်ပြမရှုပါဘဲနဲ့ဟာလားလောဘသေလိုက်မယ်လို့ငါဖះလည်းမဟောဘူးကွာတဲ့မြတ်စွာဘုရားပြောတာနော်နောက်ဖះလည်းဟောမှာမဟုတ်ဘူးတဲ့ငါလည်းမဟောဘူးတဲ့ဒုက္ခဝေဒနာဖြစ်ပြမှမရှုဘူးဆိုရင်လောဘမသေနိုင်ဘူးနော်ဒီမှာဒေါသကိုဖြစ်ပြမရှုဘူးဆိုရင်လည်းတော့ကပြိတိပါတယ်မကုံနိုင်ဘူးကွာအဲ့တော့ဖြစ်ပြရှုမှကုံပါပဲเนาะဒီမောဟကိုမရှုဘူးဆိုရင်လည်းအဝိဇ္ဇာကုံလို့မလို့ငါမဟောဘူးတဲ့နောက်ဖျားလည်းမဟောဘူးတဲ့เนาะအဲ့တော့လောဘဒေါသမောဟကုံတဲ့နင်းကဝိပဿနာရှုတဲ့နင်းပဲရှိတယ်ကွာเนาะဘာရှုတဲ့နင်းလဲအဲဝိပဿနာရှုတဲ့နင်းပဲเนาะအဲ့ဒါကြောင့်ဒီဝိပဿနာဒီအမှန်အားကိုးစရာမကောင်းဘူးလားဗျာအဲဝိပဿနာဆိုတာဘယ်အချိန်မှပေါ်တာလဲသာသနာ့တွင်းမှာပေါ်တာเนาะခင်ဗျားတို့သာသနာ့တွင်းသားတာသာသနာ့ပတ်သားလားအဲသာသနာ့တွင်းသားဆိုရင်တော့ဝိပဿနာဉာဏ်လေးရအောင်လို့ဘာလုပ်ရမလဲအားထုတ်ရမှာပေါ့ဗျာအဲဝိပဿနာဉာဏ်ရအောင်အားထုတ်ရမှာเนาะအဲဒီမှာမျက်လုံးနဲ့အစနဲ့တော့မြင်စိတ်ပေါ်တယ်မြင်ရဲ့ဘာစိတ်ပေါ်ပေါ့အရှုခံပဲပေါ့ဗျာเนาะအရှုခံလေးကမြဲပြောင်းပြောင်းပြက်ပြက်ဒီမှာဉာဏ်နဲ့ကြည့်တဲ့အခါကျတော့အရှုခံဝေဒနာလေးကဖြစ်ပြက်ရှုရဉာဏ်ကမဲဒီမှာကိုယ်နဲ့မတက်တော့မြင်လို့မကောင်းဒေါသဖြစ်ပြန်လို့လဲအဲဒီဒေါသစိတ်ကလေးကမြဲမြဲပြောင်းပြောင်းပြက်ပြက်ကြည့်လိုက်တဲ့အခါကျတော့မြဲတာတွေ့ရမှာမမြဲတာတွေ့ရမှာလားအဲမမြဲတာကအနိစ္စရှုတဲ့ဉာဏ်ကမက်က
ဒီမှာလာစားရှိသလားဗျခုလည်းလာစားရှိသလားမရှိတော့ဘူးအဲ့ဒါဒီမှာမောဟဖြစ်လာလဲမောဟကမြဲမြဲပြောင်းပြောင်းကြည့်လိုက်ကြတော့မမြဲတော့တွေ့ရမှာမမြဲတော့တွေ့ရမှာလားအဲမောဟလည်းမမြဲတာကအနိစ္စဆုနေညာကမေကာဒါကတ္တမစ္စဘိက္ခုဝေဘိက္ခုနာယောဂောဘိက္ခုဝေရာဂေခယောဒေါသေခယောမောဟေခယောတဲ့လောဘဒေါသမောဟကုန်သွားပြီဆိုရင်တော့အဲ့ဒါနိဗ္ဗာန်ပဲတဲ့မြတ်စွာဘုရားမဟုတ်လားဗျ အဲ့တော့ခမရတို့ကြွလာဒီမှာအဲ့တော့တိုက်ဆိုင်နေပေါ်ပြဝံကအရှုကံလိုက်ရမှာကရှုညာထုတ်ခဲ့တဲ့ရှုညာလိုက်လို့ရှိတော့ပေါ်အရှုကံကလေးကအနိစ္စရှုညာကမက်ကသင်းနေတာကသမှုတရားနောက်ခန္ဓာမနာတာကနေရောဓာအဲ့ဥစ္စာကမှလည်းဒီမှာငါဘမက်ခင်ကိုအာထုတ်ရမှာနော်ဟုတ်ခမရဝင်နေတိထွက်နေတိအာထုတ်တာမက်ခင်ဘယ်နှပါးရလဲ၃ပါးနော်တတိလေးတွေမပေါ်ပါစေနဲ့ဝိရိယတွေမလျှော့ပါစေနဲ့ဆိုတာဘာမက်
င်အာရဏဘစိတ်မသွားပါနဲ့ဆိုတာသမာဓိသမာဓိမဲ့ခင်အဝင်လက်သိထွက်တဲ့အားထုတ်တာမဲ့ခင်ပဲနှပါရတယ်အဲ့သမာဓိမဲ့ခင်၃ပါးရပြီဗျာနော်အဲ့သမာဓိမဲ့ခင်၃ပါးနဲ့စသစဉ်တော့ပြန်မဲ့ခင်၄ပါးနဲ့လိုက်မယ်ဆိုရင်ဒါ၅ပါးမဖြစ်ဘူးလားအေး၅ပါးရင့်လာရင်၈ပါးဖြစ်မှလားမဖြစ်ဘူးလားဗျာ၈ပါးဖြစ်မှာပဲဗျာနော်အေး၅ပါးမလာပါနဲ့၈ပါးလာပါမလားအေး၅ပါးဖြစ်ပြီးမှ၈ပါးလာမယ်ခင်ဗျားတို့အခုခန္ဓာကိုယ်မှာကြည့်လိုက်ဘာဝေဒနာပေါ်ပေါ်ပေါ်ဗျာနော်ဘာဝေဒနာပေါ်ကြည့်လိုက်တဲ့အခါကျတော့ပေါ်တဲ့ဝေဒနာလေးဖြစ်ပျက်ကြီးပဲမြင်တဲ့အခါကျတော့ဖြစ်ပျက်ကြီးပဲမြင်တဲ့အခါကျတော့ဒါအဲ့ဖြစ်ပျက်မှာအာယုံရောက်တဲ့အခါကျတော့ဒီပြင်အာယုံရှိသေးလားအေးဘုပ္ပတနာညာကိုဖြစ်ပျက်ကိုပိုင်ပိုင်နဲ့နဲ့မြင်သွားပြီဆိုရင်လည်းမြတ်စွာဆရာတော်ဘုရားကြီးလည်းဟောတယ်လေအဲ့ဒီမှာခန္ဓာလည်းစွန့်တယ်တဏှာလည်းစွန့်တယ်ဗျအဲ့ဒီချိန်နော်ဘာစွန့်တယ်လဲအေးဖြစ်ပျက်မြင်တဲ့အချိန်မှာခန္ဓာတွေ့သေးလားအေးတဏှာလာသေးလားခန္ဓာလည်းမတွေ့တော့တဏှာလည်းမလာတော့ခန္ဓာလည်းစွန့်တဏှာလည်းစွန့်တဲ့အချိန်ဘယ်လောက်တန်ဖိုးရှိသလဲဗျရှင်းလားဖြစ်ပျက်မြင်တဲ့အချိန်မှာခန္ဓာလည်းစွန့်တဏှာလည်းစွန့်ဒီအချိန်မှာသိသွားတာတော့ခင်ဗျားတို့ပူစရာရှိသလားအဲ့ဒီမှာသေသွားကြည့်ဒါမဲ့မဆိုင်သေးဘူးနော်ဒီအချိန်မှာပဲသေသွားကြည့်နော်ဖြစ်ဖြစ်ရှိနေသေသွားကြည့်အဲ့ဒီအချိန်မှာအဲ့ဒါနှက်ပြီးတောက်လျှောက်ရောက်မှာနှက်ပြီးရောက်လို့နှက်သွားတာမှဖြစ်သွားတာကအရင်နှက်ပြီးရောက်တာနောက်မှသိတယ်မြတ်စွာဘုရားမဟောလားအေးအဲ့ဒါမှမဟုတ်ဒီမှာခင်ဗျားတို့ကိုယ်တိုင်အားထုတ်လို့ပုံစံစမ်းသကြည့်ဖြစ်ဘာပေါ်ပေါ်ခန္ဓာကိုယ်မှာကြည့်လိုက်တဲ့အခါကျထုံတာလည်းဖြစ်ဖြစ်အောက်တာလည်းဖြစ်ဖြစ်တောက်တာလည်းဖြစ်ဖြစ်ကိုက်တာလည်းဖြစ်ဖြစ်နားတာလည်းဖြစ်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 နဲ့မဲ့နဲ့ကိုက်နေတဲ့အချိန်မှာခန္ဓာလည်းမမြင်တော့ဘူးเนาะတဏှာလည်းမလာတော့ဘူးခန္ဓာလည်းစွန့်တဏှာလည်းစွန့်အဲ့ဒီချိန်မှာเนาะဒါပေမဲ့နိဗ္ဗာန်တော့မြင်ပြီလားမမြင်သေးဘူးခန္ဓာလည်းစွန့်တဏှာလည်းစွန့်ခန္ဓာလည်းစွန့်တဏှာလည်းစွန့်ဒါဝိပဿနာဉာဏ်เนาะနောက်ပြီးတော့ခန္ဓာလည်းစွန့်တဏှာလည်းစွန့်ဒါဖြစ်ပျက်ကိုလည်းမြင်ပါများလားမုန်းလားမလားမုန်းလားမလားမုန်းလာတဲ့အခါကျတော့နိဗ္ဗာန်ဉာဏ်မရောက်ဘူးလားမုန်းခြင်းမကမုန်းတာမလို့ခြင်းတော့ဘူးလေမလို့ခြင်းတော့အဲ့ဒီမှာဒါမှအရှုကံတည်းကမင်းမငေါ့အောင်မကြည့်ချင်တော့ပဲကွာငါလည်းမနေတော့ဘူးဆိုပြီးတော့ဟာလာဒီမှာအရှုညာအောက်မှာပျောက်သွားတာမပျောက်သွားလားပျောက်သွားတော့အာယောဘက်ကအရှင်ဖြစ်ပြအရှုမှမရှိတော့ဘူးအာယောဘက်အရှင်နိဗ္ဗာန်အာရမဏိကဘက်ကသောတာပတ္တိမဉ္စဖွဉ္ဉံဒါသောတာမှပြီးသွားပြီဗျာနော်အဲသောတာမှတည်သွားပြီဆိုတော့စတုပါဟိစ္စဝိပ္ပမုတ်တော်အပယ်လေးပါးနဲ့ခမဲလို့ကျုံနေတေငှချင်ကပျောက်သွားပြီစစ်စားပြီးဌာနနဲ့အပပကာတုံမဖြစ်ကောင်းတဲ့၆ဌာနမဖြစ်တော့ဘူးအကျိုးရဲ့အကောင်းရဲ့အဆောင်ရဲ့အားရဲ့အနုအဆွဲမဖြစ်တော့ဘူးဗျာနော်အဲ့တော့သူက9ဘဝနေရအောင်ပါကိုဖြစ်လျာဘဝမှာသူကအထက်တန်းစားကြီးပဲနော်အောက်တန်းစားမလာတော့ဘူးလာပါအောင်မလားဗျာအေးဘာသာတရားလည်းကန်းကန်းရှိုင်းရှိုင်းပစ္စည်းဥစ္စာလည်းကုန်ကုန်လုံးလုံးပြပြဆုံးဆုံးနော်ဘာသာတရားလည်းကန်းကန်းရှိုင်းရှိုင်းအမျိုးနွယ်ကလည်းတန်တန်ပြန်ပြန်အဲ့ဒါဘလို့အကျိုးများတယ်ဗျာနော်အဲ့တော့ဝိပဿနာအားထုတ်ရတယ်ဆိုတာကအကျိုးမများဘူးလားအဲအရာကာမဂုဏ်လိုက်စားဖို့ဆိုတာကမြတ်စွာဘုရားပိတ်ပင်တာနော်မြတ်စွာဘုရားဘာလို့ပိတ်ပင်လဲအဲဟောပြမဆိုလို့ခင်ဗျားတို့ဝိသခါတို့တပုတ်တကားနာယုံနဲ့သောတာပန်ဖြစ်တယ်ခင်ဗျားတို့ပြောရင်ပြောမယ်နော်ဝိသခါတို့တပုတ်တကားနာယုံနဲ့သောတာပန်ဖြစ်တယ်ဆိုတာသူအတိတ်ဘဝဘာလို့အားထုတ်ခဲ့ရတယ်တော့ခင်ဗျားတို့ပြန်ကြည့်ရမလဲနော်ဝိသခါတို့ကကသဗ္ဗမြတ်စွာဘုရားရှင်လက်ထက်ကအနှစ်3000ဘယ်လောက်လဲအနှစ်3000ဝိပဿနာအားထုတ်သွားတာအပြူကြီးဘွားနဲ့သူတို့မောင်မခွန်ယောက်ရှိတယ်နော်အနှစ်3000ဘုရားတန်တရားအထုတ်သွားတာအဲ့ဒီအနှစ်3000အထုတ်ဝိပဿနာရဲ့တကူကြောင့်ဟာလာအပေကိုတစ်ခါမှမရောက်တော့ဘူးလေနော်အလူပြီးဆုံးနတ်ပြီးဆုံးတဲ့နဲ့ဂေါတမမြတ်စွာဘုရားလက်ထက်ကြာမှာလာပြီးတော့တရားနာတယ်နဲ့သောတာပန်ဖြစ်တယ်
ခင်ဗျားတို့ဒီဘဝမှာကျိုးစားစားတဘဝမှာအထောက်လိုက်မယ်ဆိုရင်အရိမထေရမြတ်စွာဘုရားနဲ့တွေ့တဲ့အခါမဖြစ်နိုင်ဘူးလားဗျာဒါအကြဆုံးကိုပြောတာနော်အဲအဲ့ဒါတော့မနေချင်ပါနဲ့တော့ဒီဘဝမှာဟာလားနေစနေရပြီဒီဘဝမှာအထောက်နဲ့ဒီဘဝမှာရနိုင်ဘူးလားရနိုင်တယ်အဲအဲ့ဒါကြောင့်မို့ဒါမှမြတ်စွာဘုရားရဲ့သာသနာကြုံကြိုက်ရတာလေအမ္မတန်မကျေးဇူးမများဘူးလားအဲမြတ်စွာဘုရားသာသနာကြုံကြိုက်နေရလေအခွင့်ကောင်းဗုဒ္ဓဘာသာမျိုးစင်တွေဖြစ်တာလေဘဝကောင်းအပယ်လေးပါနဲ့သေခိုင်းရှင်ခိုင်းပြလို့ဩနာသေလို့ရဝိပဿနာအားထုတ်ရတယ်အခွင့်ကောင်းဟလာအခါကောင်းမှာဘဝကောင်းနေရနေကြတဲ့လူပြီးပြီးအခွင့်ကောင်းကိုလည်းလက်လို့မခံကြစေမူရဲ့အ ਨੇ ဆုံးအပြည့်နန်းနဲ့အယတာတစ်ကြိမ်ညအယဝင်တစ်ကြိမ်အချိန်မှမှထအာစိဏကမြောက်တည်တိုင်အောင်မမေ့လို့မပေါ့စားသတိတရားလက်ကန်ထား၍ကိုစီကိုစီကြံ့ကြံ့ကြိုးကိုဘဝများအားထုတ်နိုင်ကြပါစေကုန်သတည်း